ကျွန်တော်မိုက်မလာခင်ကျွန်တော်နည်းနည်းလေးអော်ပြောမယ်နော်ကျွန်တော်အတန်ကြားမယ်လို့ပြောတယ်မကြားလေးနည်းနည်းပြောကျွန်တော်နည်းနည်းပိုချေချေပြောမယ်အခုကျွန်တော်တို့ကြွားလာကြတဲ့လူတွေအားလုံးကျေးဇူးလက်တင်တယ်ကျွန်တော်လေးလေးလေးစားပါတယ်ကျွန်တော်တို့ဘာကြောင့်ဒီလိုဟာမျိုးပွဲတစ်ခုကိုအထူးသဖြင့်ဒေါက်တာတင်ဝင်နဲ့ဦးမောင်မောင်တောင်းတို့ကြိုတင်ပြီးတော့သူတို့ပြင်ဆင်ထားခဲ့တာအပပေါင်းများစွာလာပေါင်းများစွာသူတို့ပြင်ဆင်ပြီးတော့သူတို့အဲ့လိုမျိုးဒီမှာရှိတဲ့လူတွေနဲ့ပြောကြဆိုကြလုံရင်းနဲ့အားပြီးတော့ဖြည်းဖြည်းချင်းယုံလုံးပေါ်လာဖြည်းဖြည်းယုံလုံးပေါ်ပြီးတော့အခုလိုအစ်စ်မှာဒေါ်ဆန်းစုကြည်ကဒီလိုလာပြီးတော့ဒီမှာရှိတဲ့ university နှစ်ခုကနေပြီးတော့ပေးတဲ့ပွဲကိုသူတို့လာတဲ့အချိန်မှာဒေါ်ဆန်းစုကြည်ကိုယ်တိုင်ကလည်းအားလုံးသိတဲ့အတိုင်းမှာရောက်တဲ့နေရာတိုင်းမှာပမာမိသားစုနဲ့သူတွေ့ချင်ပါတယ်သူတွေ့ဖို့လားလည်းသူစိတ်အားတက်လည်းရှိပါတယ်ဆိုပြီးပြောတယ်အဲ့လိုမျိုးပြောကြတဲ့အခါမျိုးမှာကျွန်တော်တို့အကုန်လုံးဒီမှာရှိတဲ့ညီကိုမောင်နှမတွေကျွန်တော်ညီကိုတော်တွေမတော်အကုန်လုံးပေါင်းပြီးကျွန်တော်တို့ဘယ်လိုအကောင်းဆုံးဖြစ်အောင်ကျွန်တော်တို့လုပ်ကြမယ်ဆိုပြီးတော့အားလုံးရဲ့ input ကိုကျွန်တော်တို့ welcome လေးဟောဖြစ်တယ်ပွဲလို့စာရတာပါတယ်ဒီအချိန်လေးที่ရောက်လာအောင်ဘယ်လိုစူးစမ်းပြီးဘယ်လိုဖြစ်ခဲ့တယ်ဆိုတဲ့ဟာကိုတော့ဒေါက်တာတင်ဝင်နဲ့ဦးမောင်တော်တို့ပြောပြပါလိမ့်မယ်အဲ့ဒီဟာရဲ့နောက်ပိုင်းမှာတော့ကျွန်တော်တို့အားလုံးရဲ့အကြံဉာဏ်တွေကျွန်တော်တို့ဘယ်လိုအကောင်းဆုံးဖြစ်အောင်လုပ်ကြမလဲဆိုတဲ့ပွဲမျိုးပြီးတော့ဘာကြောင့်လဲဆိုတော့အချိန်တိုင်းလာရအရင်နေပါတယ်ကျွန်တော်တို့အကယ်၍ဒေါ်ဆန်းစုကြည်ကပမာမိသားစုနဲ့တွေ့မယ်လို့ဆုံးဖြတ်ပြီးလုပ်ခဲ့ပြီးဆိုရင်တော့ကျွန်တော်တို့မှာ2နာရီ3နာရီတည်းပုံမများဘူးဆိုတော့အဲ့လိုအချိန်အတူတူလေးအတွင်းမှာကျွန်တော်တို့ဘလောက်အကျိုးရှိနဲ့ဘလောက်အကျိုးမြတ်ရအောင်ကျွန်တော်တို့ပမာမိသားစုအတွက်လုပ်လို့ရမယ်ဆိုတဲ့ဟာမျိုးကိုကျွန်တော်တို့စဉ်းစားကြပါကျွန်တော်နူးညွတ်ပြောလိုပါတယ်ဆိုတော့အဲ့အတွက်ကြောင့်ကျွန်တော်ပထမဦးဆုံးဘယ်လိုဖြစ်လာလဲဆိုတဲ့အချင်းချင်း background ကိုပါဦးကျွန်တော်ကိုသိမှုကျွန်တော်သိခေါ်နည်းနည်းတော့ပြောရတယ်ရပါတယ်ပေါ်တော့ရအားလုံးမင်္ဂလာပါအားလုံးလည်းပဲ community ကိုယ်စားလှယ်အားလုံးတက်ရောက်လာတဲ့အတွက်ကြောင့်လည်းအများကြီးအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်အခုဒီနေ့ကျွန်တော်တို့အစီအစဉ်ရဲ့အနေအထားကိုတော့ခဏနေတော့အကြမ်းမြင့်ပေါ့လေအစီအစဉ်ကလည်းဘုသူကလည်းပြောတော့ပါပြီကျွန်တော်ကနေပြီးတော့ဒီအကြမ်းမြင့်အဖြစ်ကျွန်တော်တို့အရင်တော့ကလုံဆောင်ချက်ဒီခဏတီပဲတိရောက်နေတယ်ဘယ်အခြေအနေရောက်နေတယ်ကျွန်တော်တို့ဘာတွေ expect လုပ်လို့ရတယ်နောက်ပြီးတော့ let's hope လက်ကိုင် evacuation အနေနဲ့တော့ဆက်ပြီးလာခဲ့လို့လာတဲ့အချိန်မှာဒီအချိန်မှာဘာလို့ကြာတယ်လို့ပြောလဲတော့မှ program ကြီးရှိတာပါဒါပေမဲ့အဲ့ဒါကတော့တော့ဆက်စုပြရတယ်ပြီးတော့ဒီပြရမယ်အတီးပြတဲ့ကိစ္စမှာလည်းပါလဲဆိုတော့ကျွန်တော်ဒီတော့ဒီကောင်တောင်းနေကျွန်တော်ဒီတော့ဆိုလို့မနေ့ညနေကသူတို့ဆုံးဖြတ်ပြီးပါတယ်မနေ့ညနေကမြန်မာပြည်မှာရှိတဲ့ Australian တာဝန်ကြီး Brody Boss နဲ့တော့ဆက်စုရဲ့ personal assistant တော့ကတိမအောင်လို့နဲ့တွေ့ပြီးတော့အဲ့ဒီမှာသူတို့က finalization လုပ်ထားပြီးပါအဲ့တော့ hopefully ကျွန်တော်တို့ကြားဖို့တယ်အတီးဖြစ်မယ်နော်ဆိုတော့အများကြီး effect ဆိုတော့ဒီအားပါကျွန်တော်ပြပြမယ်ပြောပြပါမယ်အဲ့ဒါအောင်မြင်တယ်ဆိုလို့ရှိရင်ကျွန်တော် Monday မှာပြရအောင်ပြရပြီးနောက်ပိုင်းကျလို့ရှိရင်ကျွန်တော်အလုပ်လုပ်ဖို့က2လပဲရှိပါတော့ဒီလာမယ့်အချိန်ကနိုဝင်ဘာလနောက်ဆုံးကလာဩစတြေးလျမှာ9ရက်လောက်ပဲနေမှာပါကျွန်တော်တို့ဒီစစ်နီမှာ1ရက်ပဲနေမယ်ကင်မရာမှာ1ရက်ပဲနေမယ်နောက်မဲဘုံမှာ1ရက်ခက်လောက်နေပြီးသူကပြန်ရမှာနော်အဲ့တော့အဲ့ဒီပုံမှာကျွန်တော်တို့ကအခြေတည်ပြီးတော့အလုပ်လုပ်အောင်ကျွန်တော်တို့အလုပ်လုပ်ရမယ့်ဥစ္စာကဒီစစ်နီရောက်တဲ့အချိန်မှာကျွန်တော်မြန်မာ community နဲ့တွေ့ခဲ့လို့ရှိရင်ဘလောက်အတိုင်းအတာနဲ့ကျွန်တော်တို့ဂုဏ်ပြုပါလဲAustralian community နဲ့ပေါင်းပြီးတော့ကျွန်တော်ဂုဏ်ပြုတဲ့နေရာမှာကျွန်တော်ဘယ်ခန်းကဏ္ဍပါဝင်မလဲအဲ့ဒါလေးကျွန်တော်တို့စီစဉ်မှုရှိပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်အသေးစိတ်တော့ပြောပြပါမယ်ပထမအဆုံးအနေနဲ့ကျွန်တော်ရှင်းပြတင်ပြတဲ့ချက်ကတော့ပါလဲဆိုတော့အခုကျွန်တော်ဒီမှာရက်ပြီးစကားပြောနေတာက I am not representing any organization ကျွန်တော် individual တယောက်အနေနဲ့မြန်မာ community member တယောက်အနေနဲ့ကျွန်တော်ရက်ပြီးစကားပြောတာဖြစ်ပါတယ်ဘာကြောင့်ကျွန်တော်ဒီနေရာမှာဒီ role ကိုယူထားပြီးတော့ပြောရလဲဆိုလို့ရှိရင်အမှန်ပြောရမယ်ဆိုခင်ဗျားတို့တွေပဲအားလုံးကျွန်တော်ကလည်းပဲ very passionate about it ဒေါ်ဆန်းစုကြည်လာမယ်လို့ကြားတယ်ကွာနော်အဲ့ဒီကိစ္စကဥပမာတောင်းနဲ့ကျွန်တော်တို့ဘယ်လိုပါဝင်ခဲ့တယ်ဆိုတာကိုကျွန်တော်ကအခုဆက်ပြောပါပါအဲ့တော့ဥပမာတောင်းနဲ့ကျွန်တော်နဲ့က passionate ဖြစ်ပြီးတော့ဒီကိစ္စကိုအများနဲ့လူပဲကျွန်တော်တို့အဲ့အနောက်ကနေပြီးတော့လိုက်လေ့လာပြီးတော့လိုက်ပြီးတော့ကျွန်တော်တို့ဆက်သွယ်ပြီးတော့ဒေါ်ဆန်းစုကြည်လာရင်သူနဲ့ထိုက်တန်တဲ့ဂုဏ်ယူပဲတစ်ခုလောက်ရမယ်ဟလာကျွန်တော်တို့အနည်းဆုံးကြည့်ချင်တာကတော့ Australia လာလို့ Sydney ရောက်လို့ရှိရင်တော့ Sydney မှာ Australia မှာနာမည်အကျော်ဆုံးဖြစ်တဲ့ဟလာရှေးကြောင်ဆုံးဖြစ်တဲ့ Sydney တက္ကသိုလ်ကြီးကနေပြီးတော့အမြင့်ဆုံးဖြစ်တဲ့ honorary doctorate
ပေးဖို့ကျွန်တော်စူးစမ်းတာပေးဖို့လည်းကျွန်တော်ပျော်လင့်တယ်အဲ့ဒါကကျွန်တော်တို့ရဲ့စေတနာနဲ့ကျွန်တော်တို့ကဆက်သွယ်ရင်းနဲ့ဖြစ်သွားတဲ့ကိစ္စတွေအဲ့တော့ကိုအဲ့လိုဖြစ်သွားတာကနေတဖြည်းဖြည်းနဲ့ဒီအစိုးရနဲ့ဆက်သွယ်ရတယ်မြန်မာနိုင်ငံဟိုမှာရှိတဲ့ Australian တာမာကြီး Brownie Moore ဆိုလည်းကျွန်တော်တို့ AA တို့နဲ့တကူတွေကသိခဲ့တယ်ဆိုတော့သူနဲ့လည်းစာရေးပြီးတော့အဆက်အသွယ်ရှိတယ်အဲ့လိုကနေတဖြည်းဖြည်းဆက်သွားတာပေါ့လေ University နဲ့လည်းကျွန်တော်အဆက်အသွယ်ရှိခဲ့တယ် University နဲ့အဆက်အသွယ်ရှိတဲ့ဥစ္စာတွေတော့ခဏနေပြောပြပါမယ်အဲ့တော့အဲ့ဒီဟာတွေအားလုံးပေါင်းပြီးတော့မှရုပ်လုံးခုနကကိုသူကပြောသလိုစောစောပိုင်းတုန်းကတော့စန်တဘောလုပ်နေတယ်မကြသေးခင်နှစ်ပတ်လောက်အလိုပါမှာအားလုံးက big scaling မြန်နဲ့ development တွေဖြစ်လာတဲ့အခါမှာဥပမာတော့ဝါဒီစစ်ကြတော့အချက်လေးတွေကြားရတယ်ဥပမာတော့ရဲ့သားကကိုဖုံးတော့ကဗမာပြည်သွားတဲ့အချိန်မှာဒေါ်ဆန်းစုကြည်နဲ့တွေ့ခွင့်ရတယ်ဒေါ်ဆန်းစုကြည်တွေ့ခွင့်ရတဲ့အခါမှာကျွန်တော်တို့ဒီကတင်ပြနေတဲ့အချက်ကိုဒေါ်ဆန်းစုကြည်လက်ထဲကိုရောက်သွားပြီးတော့သူတဲ့ထမင်းစားရင်းနဲ့ဒေါ်ဆန်းစုကြည်အဲ့ဒါကိုဖတ်ပြီးတော့သူ့ဆရာနေပြီးတော့ဒါဘယ်လိုဟာလားပေါ့အတိအကျတော့ကျွန်တော်တို့မသိဘူးပေါ့ဒါပေမဲ့သူလက်ခံတဲ့သဘောရှိဆိုတော့အဲ့ဒီဟာကိုကျွန်တော်မူတည်ပြီးတော့မှအချက်လက်တွေမြန်သွားပြီးတော့အခုနောက်ပိုင်းမှာအခြေအနေတွေကောင်းလာတယ်ပေါ့လေအဲ့ဒါတွေကိုကျွန်တော်ကနေပြီးတော့မြန်မာ community ကိုပြောပြဖို့အရေးကကျွန်တော်မှလည်းပဲအတော်ဒီလည်းမရှိဘူးအတိအကျလည်းကျွန်တော်မသိရသေးဘူးဒါပေမဲ့ကျွန်တော်ပါတယ်ဆိုတော့လူတွေကလက်စုံနဲ့ဖျားကြတော့လူတွေကကျွန်တော်တွေ့မေးကြတယ်ဒေါ်ဆောက်ချွတ်တဲ့ကိစ္စဘယ်လိုလဲကိုတိတ်ဝေပါညာဆိုတော့ကျွန်တော်အများဆုံး the sooner the better အများဆုံးပြောရတော့ကောင်းပါပဲအဲ့ဒီအချိန်မှာ GACDB ကဂရိအစည်းအဝေးမှာလည်းပဲကျွန်တော်ဖိတ်ပါတယ်သူတို့အဖွဲ့တွေကလည်းပဲအများကြီးလာတယ်သူတို့ဒီပေါင်းမှာလှုပ်လာတယ်ဒီ democracy နဲ့ human rights ကိစ္စတွေမှာလှုပ်လာတဲ့အဖွဲ့တွေသူတို့အဖွဲ့တွေတော်တော်များများကလည်းပဲသိတယ်ဆရာလာရှင်းပြပါဆိုတော့ကျွန်တော်အစိတ်ကူကတော့သူတို့တဲ့အရင်ရှင်းပြလိုက်တယ်အားလုံးအဖွဲ့တွေသိသွားမယ်ပြီးရင်တော့ရုံလုံးပေါ်တဲ့ခါမှာတော့ဗမာ community ကိုကျွန်တော်ကနေပြီးခေါ်လိုက်ပြီးတော့အားလုံးရှင်းပြဒါကျွန်တော်ကြည့်ပဲကျအဲ့ဒါနဲ့ကျွန်တော်သဘောတူလိုက်ပြီးတော့ဒီနေ့လာဖို့ကျွန်တော်ကငကိုကကျွန်တော်ဟိုငကိုတွေကကျွန်တော်ကအစီအစဉ်ချထားတယ်ဒါပေမဲ့အဲ့ဒီလာပြီးခဲ့တဲ့ debate တွေမှာပဲလေပြန်တဲ့အနေနဲ့ development ကြီးပေါ်လာခဏနေတော့ပြောပြပါပြောလာတော့မဖြစ်တော့ဘူးဥစ္စာဗမာ community ကိုအများခေါ်ပြီးတော့ပြောပါပဲဆိုတော့ကျွန်တော်တို့ကဥလေဦးကနေပြီးတော့ဒီခန်းကို3နာရီ5နာရီခွဲအထိကိုထပ်ပြီးတော့သူကဟိုစီစဉ်လိုက်တယ်အဲ့ဒီကြမှာကျွန်တော်တက်လိုက်တော့အချိန်ရှိတယ်အဲ့ဒီအချိန်ထဲမှာအားလုံးရဲ့ပါဝင်မှုနဲ့ community involvement ဖြစ်နေကျွန်တော်အားလုံးကိုရှင်းပြပြီးတော့အားလုံးစီကအကြံဉာဏ်ယူပြီးတော့ကျွန်တော်ဒီကိစ္စမှာဒေါ်ဆန်းစုကြည်ဂုဏ်ပြုတဲ့နေရာမှာဗမာ community ကဂုဏ်ပြုပါတယ်ဆိုတာမျိုးဖြစ်အောင်ကျွန်တော်ကြိုးစားကြပါဒါပေမဲ့အားလုံး welcome ပါအားလုံးလည်းပါဝင်လို့ရပါတယ်ဒီမှာမရှိတဲ့လူတွေကိုလည်းပဲအဲ့ဒီနေ့မှာကျွန်တော်တို့အခမ်းအနားကျင်းပြီးအောင်ဝဲခံတဲ့အခါမှာအားလုံးကိုကျွန်တော်တို့ကဆက်သွယ်ပြီးတော့ခေါ်မှာပါဖြစ်အောင်လည်းကျွန်တော်ကြိုးစားပါဒါအဓိကအဲ့တော့တကယ်ဒါအခုတက်ရောက်တဲ့လူကြီးမင်းတွေတွေကတော့အနေနဲ့ကတော့ကျွန်တော်တို့ပါဝင်မှုတက်ကိုပဲအဓိကနော်အဓိကပဲအဲ့တော့ကျွန်တော်အနေနဲ့ကကျွန်တော် role ကပါတယ်ဆိုရင် I see my role as a coordinator ပါပဲကျွန်တော် liaison ကျွန်တော်လိုပဲ liaison ပဲလူရှိတယ်ဥပမာဟို ZD လို့ပါလို့ရှိတယ်နော် ZD can become a liaison person between the university and us and Australian government protocol office if you think about it detailed plan has to be done very soon နော်အဲ့ဒီမှာကူညီတဲ့လူရှိတယ်ဆရာဂျိုးရဲ့တမီးလေးဖြစ်တဲ့ Joyce ကလည်း Opera House မှာလုပ်တယ်သူ့လည်းကျွန်တော်ခဏလေးစကားလာပြောစီချင်ပါတယ် the how the Opera House is run technical the of it and what not အဲ့ဒါလေး idea လေးရှိကျွန်တော်လုပ်လဲပါအဲ့တော့အဓိကချက်ကျွန်တော်ပြောချင်တာခဏခေါ်တဲ့အကြောင်းကကျွန်တော်လုပ်ရအောင်နော်အလုပ်တဲ့အခါမှာကျွန်တော်အပြီးသားဒီပွဲပြီးလို့ရှိရင်ကျွန်တော်မြင်နေတာကတော့အားလုံးပါဝင်တဲ့ working committee တခု working committee ကတော့ broad listener ပေါ့ဗျာကျိုးစိုးဝဲလို့နော်ဟလာဟိုအခမ်းဝဲလို့နော် media နဲ့စကားပြောဖို့အဲ့ဒီမှာကျွန်တော် sub committee လေးတွေဖွဲ့ဖို့လိုပါလိမ့်မယ်အဲ့ဒါကိုလည်းကျွန်တော်ဒီပွဲမပြီးခင်မှာအားလုံးကနေပြီးတော့ကျွန်တော်တို့တင်ပြတာကိုကျွန်တော်တို့နားထောင်ပြီးတော့အားလုံးသဘောတူတာအခုကျွန်တော်ဖြစ်အောင်လုပ်ချင်ပါတကယ်ဖြစ်ရမယ့်ဥစ္စာကတော့ဒီမှာတော့ working committee ပဲဒီဟာယူဒီအခမ်းအနားကိုဘယ်လိုအောင်မြင်အောင်လုပ်ကြမလဲပေါ့လေအဲ့ဒါတစ်ချက်ပါနောက်တစ်ချက်ကကျွန်တော်နည်းနည်းလေးပြောချင်တာကတော့အခြေအားနဲ့သိမရှိတဲ့အတွက်ကြောင့်တနားရီဘယ်တော့အခြေရှိတော့ဒီတနားရီဘယ်အတွင်းမှာ effective ဖြစ်အောင်ကျွန်တော်တို့ပြောဖို့လိုပါတယ် effective ဖြစ်အောင်လုပ်ဖို့လိုတယ်အဲ့ဒါတစ်ခုရှိပါနော်နောက်တစ်ခုကဘာလဲဆိုလို့ရှိရင်ကျွန်တော်ပြောပြချင်တဲ့တစ်ခုကတော့ကျွန်တော်လာတဲ့လူအားလုံးကခုကြည့်လိုက်တော့တယောက်ကလည်းပြောတယ်အားလုံးကတက်လက်တဲ့လူတွေကြီးပဲနော်အားလုံးက people who are able to contribute အားလုံးဒီမှာတယောက်မှကျွန်တော်တက်လက်မရှိတဲ့လူတွေ့ပြီးတော့အားလုံးပါအောင်ပါကိုယ်ခန့်ကဏ္ဍနဲ့ကိုပါဖို့ပဲရေးကြည့်နော်အဲ့ဒီဟာပြောအဲ့တော့ဒါပေမဲ့တဦးချင်းမှလည်းကျွန်တော်သိသလားသူတို့ opinion ရှိလိမ့်မယ်သူတို့ခံယူချက်ရှိမယ်သဘောမတူတာလည်းရှိမယ်နော်အဲ့တော့ဟိုဗမာပြည်မှာဖြစ်တဲ့ကိစ္စကိုလည်းသူတို့ဟာဒီကစေတနာနဲ့သူ
သူတို့တွေးခေါ်နေစဉ်းစားတာလည်းရှိတယ်ဒါပေမဲ့ကျွန်တော်ပြောချင်တာခဏအခမ်းအနားရဲ့ purpose ကနော်အဲ့ဒီဟာလေးကိုဒီခဏချက်ဖဲထားပြီးတော့နော်ကျွန်တော်မှလည်းကျွန်တော် idea ရှိတာနော်ဒါလေကျွန်တော်ကာလည်းရှိတာဒါပေမဲ့အခုကတော့အလုပ်လုပ်ဖို့ကဒေါ်ဆန်းစုကြည်ကကဘာရေးရမှာသွားတဲ့အချိန်မှာတခဲနဲ့ကျွန်တော်တို့ကတော့ဝင်းတာတော့အောင်ဒါကျွန်တော်တွေ့မြင်ရတဲ့ဥစ္စာကတခဲနဲ့ကြိုးဆိုပြီးတော့တော့ဒေါ်ဆန်းစုကြည်လိုမြန်မာလူမျိုးတွေကနေပြီးတော့တကဘာလုံးကလေးစားတဲ့လူပြောက်ကိုအခုတွေကျွန်တော်မတွေ့ဘူးလေဒါကကျွန်တော်ပြောချင်တာဟိုတည်းက simply ပြောတာတယောက်ချင်းပြောတာတယောက်ချင်းဘာပြောလဲဆိုရင်ဒေါ်ဆန်းစုကြည်ကမြန်မာနိုင်ငံမှာထိတ်တာအခုတော့တရားဝင်ထိတ်တာဟောပုံပေးပါနော်ဒါပေမဲ့ဟလာ symbolic ဒီကလူတွေကဒေါ်ဆန်းစုကြည်ကတစ်ချက်ပဲတဲ့ကြည့်ရဒေါ်ဆန်းစုကြည်ပြောတာကိုလုပ်တယ်ဟလာအခု proposal တင်တာလည်းဒီတိုင်းပါပဲကျွန်တော်အားလုံးတင်ထားပြီးပါပြီဒါပေမဲ့သူကဘာလို့လဲ subject to approval by ဒေါ်ဆန်းစုကြည်နော်အဲ့ဒါဒေါ်ဆန်းစုကြည်ကတော့ဒါလိုလုပ်မယ်ဆိုအဲ့တိုင်းသူတို့ဖြစ်ရကျွန်တော်တို့ဘာပြောခဲ့ပြီရှိအဲ့တော့ကျွန်တော်သိစေချင်တာကဒီအခုကျွန်တော်ဆွေးနွေးမယ့်နေရာမှာကျွန်တော်ဘာမှကျွန်တော်ပြောလို့လည်းမရဘူးပြုပြင်လို့လည်းမရဘူးနော်ဘယ်လိုပဲကျွန်တော်တို့ဘာမှဆိုဒီ course ကပြောင်းတော့မှာမဟုတ်ဘူးအဲ့တော့အဲ့ဒီကို fit in ဖြစ်အောင်တော့လုပ်ရမယ်လုပ်တဲ့နေရာမှာလည်း Australian ဆိုရဲ့ protocol requirement တွေရ protocol officer နဲ့ကျွန်တော်မနေ့ကစကားပြောပြပါမယ်ဟိုတဲ့ Julie Bishop ရုံးကနော် protocol officer နဲ့ကျွန်တော်တို့က close လုပ်တော့မှာပါသူကဘယ်ချိန်ဘယ်ကိုလာလို့ရှိရင်ဘယ်သူနဲ့ဘာမှတွေ့လို့ရှိရင်ဘယ်တော့ကြာလို့ရှိရင်ဘယ်ကိုသွားမယ် security ကိုရှိတယ်အဲ့ဒီမှာကျွန်တော်ဝါဒနဲ့တရင်ခုပြောတာကတော့ limited time နဲ့မှာကျွန်တော်တို့ရဲ့အခန်းကဏ္ဍကကျွန်တော်တို့ကတော့ search ရှိတယ်တနားရီဘယ်တော့အချိန်ရပါတယ်နော် interactive session တော့အဲ့ဒါလေးတော့ခါပြောပါမယ်နော်အဲ့တော့လက်ရှိအခြေအနေတွေကခုနကမနေ့ကစောစောကကျွန်တော်လေးပြောပြီးပါပြီပြောတဲ့အချိန်မှာဥပမာတောင်းရဲ့ role ကိုကျွန်တော်ဥပမာတောင်းကျေးဇူးအများကြီးတင်တယ်လို့ကျွန်တော်ပြောပြချင်ပါတယ်။ဘာကြောင့်လဲဆိုတော့ခုနစောကပြောတယ်လို့ကျွန်တော်ဥပမာတောင်းတယောက်စလုံးကတိုင်ပင်ရတယ်။ပထမဆုံးတိုင်ပင်တဲ့အချိန်မှာစတာမနစ်ကစတာ။မနစ်ကပါလဲဆိုတော့ဆော့ချီလာမယ်ဆိုတော့တော့ဆိုလာလို့ရှိရင်တို့ဒီတိုင်းပြန်နေပြီးတော့ doctorate ပေးဖို့ University of Sydney ကပေးဖို့ဘယ်လိုကြိုးစားရင်ကောင်းမလဲဘယ် University ကပေးမလဲဘယ်လိုစတဲ့တောင်လဲလို့ကျွန်တော်တို့စဉ်းစားတဲ့အခါမှာဥပမာတောင်းရဲ့ကျွန်တော်ရဲ့ဒေါက်တာကျော်မြင့်ရဲ့ဒေါက်တာမြင့်ချိုကျွန်တော်တို့ email နဲ့ဆက်သွယ်ပြီးတော့ကျွန်တော်တိုင်ပင်ရပါတယ်အဲ့တော့ကျွန်တော်အမျိုးမျိုးလုပ်ခဲ့ပါတယ်တခြား University of Western Sydney ကဥပမာတောင်းရဲ့မိတ်ဆွေ academic တယောက်ကကျွန်တော်တို့တွေ့ကြပါတယ်သူတို့လည်းဖိတ်ချင်ပါတယ်ဘာကြောင့်ဖိတ်ချင်လဲဆိုတော့ University of Western Sydney ကကျွန်တော်မြန်မာလူတို့အမျိုးအများစုက Western Sydney မှာနေတဲ့အတွက်ကြောင့်ကျွန်တော်တို့နဲ့ထိတွေ့မှုများပါတယ်အဲ့ဒီအကြောင်းကိုပြပြီးတော့တောင်းဆိုတယ်ကျွန်တော်တို့အဲ့ဒါလည်းကျွန်တော်တို့ explore လုပ်တယ်။ Now University of Sydney ကလာမယ်ဆို Sydney ကလည်းပေးဖို့ကောင်းတယ်။ဆိုတော့ဖြစ်ချင်တော့ကျွန်တော် Sydney မှာလည်းအချို့ professor တွေကျွန်တော်တို့နဲ့လက်တွဲလုပ်တဲ့ professor တွေရှိပါတယ်။မြန်မာပြည်ကိုဆရာဝန်တွေကို scholarship ခေါ်တဲ့အချိန်မှာကျွန်တော်တို့လုပ်တဲ့ professor Sita Tam တို့ဒေါက်တာကိုမာဒီတို့နဲ့ပတ်သက်သွားပြီးတော့အဲ့ဌာနကနေပြီးတော့ဒီ Office of the Vice Chancellor နော် international သူတို့နဲ့ကျွန်တော်ဆက်သွယ်ရတယ်။ကျတော့ဗမာတွေကအဲ့လိုသူတို့ဒါကိုသိစိတ်ဝင်စားတယ်ဆိုတော့သူတို့ကတော့ explore လုပ်တယ်လို့လုပ်ရင်းကနေပြီးတော့ Vice Chancellor ကနေနှစ်ကဒေါ်ဆန်းစုကြည်ကိုသူတို့ကလာဖို့အတွက်ကို invitation letter ပေးမယ်လို့ဆိုပြီးဖြစ်သွားပြီးတော့နောက်ဆုံးအဲ့ invitation letter ပေးတဲ့ဟာဖြစ်သွားပါတယ်။ပေးတဲ့ဟာလည်းဘာလို့ဆိုတော့ကျွန်တော်ဒီမှာ Institute of Sydney Institute of Southeast Asia Institute for Democracy and Human Rights ဆိုတဲ့ကျွန်တော် University မှာရှိပါတယ်မြန်မာကျောင်းသားတွေလည်းရှိပါတယ်ရှိတော့သူတို့ကဒေါ်ဆန်းစုကြည်ကိုအဲ့ဒီ institute လာပြီးလဲဖို့လာလေးလာဖို့နဲ့နောက်သူတို့ဆီက governor နဲ့ New South Wales governor က chancellor of the university ဆိုတော့ဒီကမင်းစားဖို့ဆိုရင် invitation letter official letter ကျွန်တော်တို့ပို့ပေးပါတယ်ပို့အဲ့ဒါနဲ့ဒေါ်ဆန်းစုကြည်ကိုဖိတ်ပေးပါတဲ့ဖိတ်တဲ့ခါကျတော့လည်းမလွယ်တော့ဘူးကျွန်တော်ကလည်းခုနပြောတယ်ကျွန်တော်လည်းဒေါ်ဆန်းစုကြည် personally မသိဘူးဒေါက်တာမြင့်ချိုကလည်း personally မသိဘူးကျွန်တော်လည်းကိန်းပေါ်တာကြာပြီဒေါ်ဆန်းစုကြည်လည်းကျွန်တော်မသိဘူးကောင်းမသိဘူးကြားပဲကြားဘူးအဲ့တော့ကျွန်တော်ဒီတော့သူ့လက်ထက်ရောက်ပေးလို့မရဘူးပေးတော့ကိုညှို့နဲ့ကျွန်တော်နဲ့တော်တော်ကြီးကြိုးစားတယ်ဥတည်ထုတ်တဲ့အဖို့ချုပ်တယ်ဥတည်ထုတ်ကနေ headquarter ဆိုပြောပေးပါဥတည်ထုတ်ကပြောပေးပါတယ်ဟိုကလည်းနော်ဥပဒေကိုပြောပေးဥပဒေကနေအခုအမစီပို့ပေးပါဘာညာဆိုတော့ပို့တာပဲနော်အဲ့ဒါ headquarter ဆိုရောက်သွားတယ်ဒါပေမဲ့ဒေါ်ဆန်းစုကြည်လက်ထုတ်တော့တိုက်ရမရောက်ဘူးပေါ့နော်သို့တော်ညာလည်းပဲအဲ့ဒီဥစ္စာအစီအစဉ်ပြတ်သွားပါတယ်သူကမလာပြစ်မလာပြစ်အမေရိကဟာပြီးသွားပြီပေါ့ဗျာဒီပြစ်လာမယ်ဆိုတော့စကြိုးစားတဲ့ခါကျတော့ကျွန်တော်ကအဲ့ဒီဟာကိုပြန်ကောက်ပြီးတော့ University ကမနစ်ကဖိတ်တော်ပြန်ကောက်ပြီးတော့အဲ့ဒီ Vice Chancellor ဆိုကျွန်တော်စာရေးရုံးကိုစာရေးခုနအဆက်အသွယ်နဲ့ကျွန်တော်ရေးတယ်နော်
ဒီလာတော့ပဲပြန်စဉ်းစားပါလို့ပြောတဲ့ခါကျဘာပြောလဲဆိုတော့အဲ့ဒီကကျွန်တော်တို့ဆက်သွယ်ထားတဲ့အရာရှိတယောက်ကသူကလည်းဟိုအဲ့မှာခါတာမှမရှိတော့ဘူးလေသူလည်းပတ်သက်တဲ့တော့အရာရှိတယောက်ပို့ပေးမယ်ဆိုပြီးတော့အဲ့ယူပြီးတော့ပို့ပေးလိုက်ပို့ပေးပြီး vice chancellor ရုံးကိုတင်ထားပြီးပါပြီတဲ့အဲ့ဒီမှာကျွန်တော်ကဆက်မကြတော့ဆိုတော့ university ကစိတ်ဝင်စားလားပြီးလို့ရလားကျွန်တော်မသိတော့ပြတ်သွားပြီကျွန်တော်ဆက်လက်လိုက်လို့မရတော့အဲ့ဒီအချိန်မှာကျွန်တော်က governor of New South Wales ကိုကျွန်တော်စာရေးပါတယ်။ဘာကြောင့်စာရေးလဲဆိုတော့ governor of New South Wales ကသူက psychiatrist ကျွန်တော်ဆရာမလည်းဖြစ်ဘူးလေ။ဆိုတော့သူ့ကိုကျွန်တော် personally စာရေးတယ်။အဲကျွန်တော် colleague ချင်းချင်းနော်ရေးပြီးတော့ဆောက်ပြီးလာမယ်ကျွန်တော်တို့အသိပဲ excited ဖြစ်နေတယ်။သူ့ကိုအနည်းဆုံးဒီ governor နေပြီးသူ့ကိုတွေ့ပြီးတော့သူ့ကိုဂုဏ်ပြုကျွန်တော်တို့ expect လုပ်တယ်။အဲ့ဒီကိစ္စကိုကျွန်တော်ပြောတဲ့ခါကျတော့သူကဘာပြောလဲဆိုတော့တွေ့ဖို့လုပ်ထားပြီးပါပြီတဲ့။နော်အဲ့ဒီနေ့မှာဒါသိနေမှာပဲသူကလမ်းကြီးကိုလုပ်ထားဖိတ်ထားပြီးပါပြီတဲ့။ဆိုတော့အဲ့ဒီမှာသူလာမယ့်ရက်ကိုကျွန်တော်သိသွားတယ်။သူလာမယ့်ရက်ကျွန်တော် propose ရတဲ့ရက်က27th of November လို့ကျွန်တော်သိထားတာ။ဒီအစိုးရဖိတ်ထားတာ။အဲ့ဒါကအစိုးရအစ်မလာခင်တော့ဘော့ကဖိတ်ထားတဲ့နေ့။အခုကျွန်တော် confirm လုပ်ရမှာ Monday မှာသိရအောင်။အဲ့ဒီနေ့ဟုတ်မဟုတ်ဖြစ်ဖို့တော့များတယ်ဒီနေ့27မှာ။ဆိုတော့ကျွန်တော်သိထားလို့ဆိုလို့ရှိရင်အဲ့ဒီနေ့မှာ lunch မှာ governor နဲ့တို့ထမင်းစားစားပြီးညနေကြလို့ရှိရင်ဘာလို့လဲတော့မသိဘူးနောက်တစ်နေ့ကျတော့ကင်မရာပေါ်တော့အဲ့ဒီချိန်မှာလူငယ်တဲ့တစ်ပတ်တော့သုံးပတ်တော့ပါပဲ university ကကျွန်တော်ရေးတယ်စာရေးတယ် chancellor ကကျွန်တော်ရေးတယ် vice chancellor professor တွေရေးပြီးတော့သူ့ကို doctorate ပေးဖို့ UDS နဲ့ University of Technology Sydney နဲ့ University of Sydney နဲ့ခုကပေါင်းပြီးတော့သူတို့ဟိုလေပေါ့ honorary doctorate သူ့ကို award ပေးမယ် conferral ceremony နဲ့ celebration ကိုအဲ့ဒီညနေမှာသူတို့က Opera House မှာကျင်းပကြပါတယ်အဲ့ဒါကျင်းပတဲ့အချိန်မှာကျွန်တော်တို့ community နဲ့ပေါင်းပြီးတော့ကျင်းပကြပါတယ် University ကခုနဲ့ကျွန်တော်တို့ community Burmese community သူတို့တခုတည်းမဟုတ်ဘူးကျွန်တော်ပါတော့သူတို့တကယ်ရေးကြည့်တယ်ဘာကြောင့်ဆိုတော့ competition ကဘယ်လောက်များနေလဲဆိုလို့ရှိရင်ရောဆန်းစုကြည်စီမှာ Australia လာလို့ရှိရင် University ဆက်ပြီးတော့သူဖိတ်ထားတယ် University တိုင်းကသူဖိတ်ထားတယ်လူတိုင်းလိုကသူ့ရဲ့သူနဲ့တွေ့ပြီးတော့သူ honor လုပ်ချက်တယ်အဲ့ဒီမှာသူကတနေရာမှာပဲလက်ခံမယ်ဆိုတော့ University ကသူကပါတယ်ပါတယ်တော့ကျွန်တော်တို့ community ကနော်နဲ့ပေါင်းပြီးလုပ်ချင်တယ်လို့ပြောပြီးတော့ကျွန်တော်ပြန်ပြီး contact လုပ်တယ်ဆိုတော့ကျွန်တော်သူတို့ကဖိတ်စာရပါတယ်ကျွန်တော်လည်းဖိတ်စာရတယ်အဲ့တော့ဥမမောင်တောင်းကလည်းပဲကျွန်တော်တို့ပြီးဆိုရင် professor of medicine Monash University မှာကျွန်တော်လည်းမိတ်ဆက်ပြီးသူတို့နဲ့ဆက်သွယ်လုပ်တဲ့အခါမှာသူကလည်းပဲသူ့ university ပြောကြည့်ပဲကျွန်တော် Monash ကလည်းပဲဝန်သားအားရနေသူတို့ doctorate ပေးတယ်ပေးကြတယ်သူကအဲ့တော့ Monash ပေးကြတယ်နောက်တစ်ခုကလည်းပါလဲဆိုလို့ရှိရင် DASSK Award ဆိုတာအဲ့ဒီကျွန်တော်မိတ်ဆွေရပဲသူကပါလဲဆိုတော့ဒီ global reconciliation ဆိုပြီးတော့အဲ့ဌာနမရှိဒီကဘာလို့လဲပတ်သက်ပြီး global reconciliation he's a director of the department သူကကျွန်တော် community နဲ့ concept လုပ်ပြီးတော့ကျွန်တော် community နဲ့ပေါင်းပြီးတဲ့ခါကျတော့ဒေါ်ဆန်းစုကြည်ကို DASSK Award for Peace ပေးကြပါတယ်အဲ့လိုလက်ခံမယ်ဆိုတော့ community မှာကျွန်တော်တယောက်တော့ကျွန်တော်လိုက်လေးရတာပေါ့ဗျာနေပြီးတော့ဆရာချိုးလည်းပါပါတယ်ကျွန်တော်မေးတဲ့ထက်မှာအဲ့လိုမေးပြီးတော့ဒေါက်တာကျော်ပြည့်လည်းပါတယ်အဲ့လိုပေါ့လေ၆မေးပြီးတော့ပါအဲ့လူတွေကလည်းကျွန်တော်ထောက်ခံပါတယ်လို့ပြောတဲ့အခါကျတော့အားရဝန်တာနဲ့ community support ရှိပါတယ်ရေးပြီးတော့ဒေါ်ဆန်းစုကြည်ကိုတို့ကလည်းတက်တယ်အဲ့ဒီ invitation letter အကုန်လုံးကိုဒေါ်ဆန်းစုကြည်ရောက်ဖို့ဆိုတာမလွယ်လား headquarter ကိုလည်းစာလည်းမပြအောင်ရလားမသိဘူးဆိုတော့အဲ့ဒါနဲ့ကျွန်တော်တို့ကဒီကိုဖုံးတောင်းကိုကျွန်တော်တို့အခုကြီးတောင်းတော့ဥပမာတောင်းကဒေါ်ဆန်းစုကြည်နဲ့တို့ family နဲ့နှစ်ပေါင်း60လောက်ခင်ခဲ့တဲ့မိတ်ဆွေဖြစ်ပါတယ်ဒါပေမဲ့အပွဲပဲရဖို့မလွယ်ကြဘူးတော့ဆောင်းကြီးရဖို့လည်းမလွယ်ဘူးနော်ရလို့ရညာပေါ့ကျိုးစားပြီးပါဗျာအဲ့ဒါကသူ့လက်ထက်ရောက်သွားရင်တော့ကျွန်တော်ပြီးသွားပြီကျွန်တော်အခန်းကဏ္ဍပြီးသွားပြီဆိုတော့ဖြစ်ချင်တော့သူကနေပြီးတော့သူ့ကိုဒေါ်ဆန်းစုကြည်ကပိုလန်မှာသွားခဲ့မှာ trip ပြီးခဲ့တဲ့ recent trip မှာသွားခဲ့မှာလို့ရန်ရှုပ်နော် Monday မှာခီးသွားမယ် Sunday မှာသူနဲ့မင်းစားဖို့ဆိုပြီးတော့သူအပေါ့ပဲပေးလိုက်အဲ့ဒါလည်းတို့တော့သွားတဲ့ခါမှာသူကအဲ့ဒီကြောင်းကြီးပြောရင်းနဲ့ကျွန်တော်ပြောခဲ့တဲ့ service ဆရာတွေတော့ဆက်လက်ထဲကိုပြလိုက်တယ်။တော့ဒီတဲ့တရားတော့မရှိတော့ဘူး။အဲ့တော့ကျွန်တော်တို့ကညမို့ favorable condition မရှိတယ်။အဲ့ဒါအဲ့ဒီပိုင်းပေါ့လေ။အဲ့တော့သူလာတဲ့ခါမှာကျွန်တော် itinerary ရပြောပဲပေါ့။ကျွန်တော် manager တိမှာ itinerary ရ။တို့ကညာဘာလို့ဒီမှာဆိုကျွန်တော်ဒီ Australian ambassador စီတိမှာကျွန်တော်အဆက်အသွယ်လုပ်ထားပါတယ်။တော့ဒီက protocol အရာရှိတယ်လေကျွန်တော်စကားပြောထားတယ်။နော်ဒီကကျွန်တော်မိတ်ဆွေနဲ့ပူကြည့်တာပေါ့ဗျာ။ပူကြည့်တော့ protocol တွေကဂျူလီဘီရှော့တုန်းကသူကလည်းကျွန်တော်တို့ဝေတိပြီး inform ပေါ့သူလာမယ့်ဒီအពេលဒီဘယ်ချိန်တက်တော့သိရအဲ့တော့လာပြီးဆိုတော့ကျွန်တော်ထင်တဲ့အတိုင်းပဲသူတို့အမှန်ဆုံးဖြတ်နေတယ်မန်နေကျွန်တော်သိရပါဒါကျွန်တော်လုပ်ရမယ့်လုပ်ကအခုတင်ပြတဲ့ program အရာဘာဆက်လုပ်လဲဘ
ကိုက yes ဆိုပါတယ်လို့ရှိရင်အဲ့ဒီထားမှရှိသူလာပြီးဆိုတဲ့အခါကျလို့ရှိရင်သူကရောက်လာအဲ့ဒါ 27th of November which is Wednesday I think Wednesday is arriving in the morning hopefully the flight is in the morning right and on that day she is going to have luncheon with the governor of New South Wales so Saturday night that's all keyboard now university seasonထားတဲ့ဥစ္စာကဘာလဲဆိုတော့ဒီ Opera House မှာညနေပိုင်းကို confer a lot of degrees and do a celebration အဲ့ဒါက community Australian Sydney Australian community and Burmese community combined အခမ်းအနားကြီးလို့လုပ်တယ်အဲ့ဒီအခမ်းအနားအစီအစဉ်တော့ခဏဖတ်ပြပါမယ်သူတို့ရဲ့ proposal ပေါ့နော်ဒါဒီမှာရှိပါတယ်အဲ့တော့စီစဉ်ပြီးကျွန်တော်ကိုဆက်သွယ်တာပေါ့လေအဲ့တော့စီစဉ်ရှိတယ်အဲ့တော့ပြောပြပါဆိုတော့ကျွန်တော်အဲ့ဒါကိုသူပို့ပြီးတယ်ဥပမာတော့ဆက်စစ်တော့ပို့ကျွန်တော် email ကနေတိုင်းတော့တက်ပေါ်ကျင်တယ်ရေးနေကြနော်ရေးနေတော့ဟိုကနေပြီးတော့ဥပမာတော့ရဲ့သားဟိုပုံတောင်းလာလည်းပဲ very efficient ကျွန်တော်မှန်သွားတယ်သူကအခါတော့အတက်တယ်လို့ပြောတော့ဆက်စစ်တယ်တွေ့လို့ရတယ်ဆိုတော့ကျွန်တော်ကအထက်ကိုအတွေ့အကြုံတော့သိနေရတယ်အချိန်လုံးသိနေတော့အဲ့ဒီကိုရောက်သွားတဲ့ခါကျတော့ဒီကကိုပုံးစီကိုဒီအဲ့ဒီရောက်တော့ကျွန်တော်တို့ကဒီသူလာတဲ့အချိန်မှာညနေပိုင်းမှာဆိုတွေ့တယ်ဒါပေမဲ့ကျွန်တော်တို့ကစဉ်းစားကြတယ်ကိုကြော်ပြင်းလို့ကျွန်တော်ကောင်းတယ်မှာလည်းရှိတယ်နော်ဒီတိုင်းပြည်လာလို့မှာနော်ကျွန်တော်တို့ဒီမှာနှစ်ပေါင်းများစွာကျွန်တော်တို့ဟလာညွန်လေးတစ်ချက်နဲ့ဒေါ်ဆန်းစီကိုထောက်ခံထားတယ်နော်ဒီကိစ္စတွေလုံးလုံးခဲ့ရတယ်ဥပမောင်တော့ပါဝင်ညွန်လေးချက်အကြီးကြီးနဲ့လာလို့ဒီခဏကျွန်တော်တွေ့ကြတယ်ပေါ့ဗျာဗမာလိုပြောချင်တယ်တွေ့ကြတယ်တခြားတိုင်းပြည်မှာလို့ပဲ interactive session ဆိုတော့ကျွန်တော်ကိုယ်ပိုင်အချိန်အများအပြည့်ကိုဒါပေမဲ့အချိန်ကမရှိဘူးဒီတရက်ပဲရှိတယ်အဲ့တော့ဘယ်အချိန်ကတူတယ်သူကလည်းပြင်ပန်းနေဦးမယ်ဆိုတော့ပြဿနာပေါ်တာပေါ့အဲ့တော့ကျွန်တော်ကလှမ်းစာကြည့်လိုက်တယ်နော်ပြနိုင်လို့ရှိရင်မြန်မာ community ကို separately စီစဉ်ပေးပါဖြစ်နိုင်လို့ရှိရင်ကျွန်တော်တမ်းပြီးတော့ဒီ proposal ပို့ပေးလိုက်တယ်အဲ့ဘောကတော့သူကအလုံးများတယ်အဲ့ကြမှာတော့ဆန်းစီရတယ်ယူရိုပေါ်လိုက်ပါတော့လိုက်အများကြီးဖြစ်နေချိန်ပေါ့အဲ့ဒီချိန်မှာ university ကကျွန်တော်ကိုဘယ်လိုပြီးတော့သူဖြစ်ချက်တော့ Uria လည်းပဲ Uri happen to be there working with them so through Uri they try to contact us the community and all so အဲ့ဒီမှာသူက offer ဘယ်လိုလာလဲဆိုရင် chancellor's office က senior advisor သူကကျွန်တော်စီကိုတယ်လီဖုန်းဆက်ပြီးတော့ကျွန်တော်ကိုမေးတယ်နော်တကယ်လို့အဲ့ဒီမှာဖြစ်မယ်ဆိုလို့ရှိရင် we know we appreciate the fact that you wanted to have your own time with a leader in Burmese and traditional way we appreciate that နော်အဲ့လိုဆိုလို့ရှိရင်တခြားနေရာမှာလုပ်ခဲ့အစားတခြားနေရာမှာလုပ်ခဲ့အချိန်ကလည်းမရှိဘူးတခြားညနေကကျွန်တော် Opera House ကျွန်တော်ပဲ Gravy ခေါ်ပါဘယ်မှာလုပ်မှာလဲမသိဘူးလေအဲ့ဒီခါပြန်လာအောင်ပဲနော်ဆိုတော့သူက offer လုပ်ခဲ့စားတယ် Opera House is prepared to offer you a room very spacious room you tell me how many people you want you know attend there was boat room ရှိတယ် we got a room with the view of the harbor နော်အဲ့ဒါလည်းရှိတယ်မင်းတို့ငါတို့ပြောပါ Opera House ကငါတို့ကြည့်ပေးမယ်ဆိုတော့ဒေါ်စောကြီးနဲ့ formal ceremony မတိုင်မီလေးပါမင်းတို့တင်လာကြီးတော့အချိန်ရရမကောင်းဘူးလားဟာအဲ့ဒါတော့သိကောင်းတာပေါ့ I love it we love it ဘာလို့အဲ့ဒါတော့ဒီလက်ကောင်းတာမရှိတော့ဘူးလေအဲ့တော့4တိုင်နဲ့6တိုင်ကျမှကျွန်တော်အချိန်ရမယ်ဘယ်မှာရမလဲ Opera House မှာရမယ်အခန်းကလည်းကြက်တော့ပြောသူတို့အခန်းကအတွင်းကအခန်းကြီးကလူ1000ကတော့မဆန့်တယ်အပြင်မှာလူတွေလည်းအများကြီးရှိတယ်ကြက်တော့မရှိဘူးတဲ့ကြက်တော့မရှိဘူးတဲ့အဲ့တော့ the message hopefully the message I got ကတော့ကျွန်တော်ဘာပြီးသားလို့ယူဆတာပေါ့လေဒါကျွန်တော်မားရတော့လည်းကျွန်တော်ပြလို့ပါနော်ပြောတဲ့လေသာပြောပြတာပါနော်ပြောတဲ့လေသာကကျွန်တော်မမေးတော့မေးကျွန်တော်မမေးဘူးဆိုတော့ယူဘလောက်ပြောတာပြောတယ်ဆိုတော့အဲ့ဒါလည်းဆိုတော့โอเคဒါပေမဲ့အဲ့လိုဆိုဒီဘယ်လိုလုပ်လဲသဘောတူတယ်အဲ့ဒါဆိုကျွန်တော်ဒီတော့မမေးရဘူးဒါဒီကျွန်တော်သဘောတူတယ်နော်သဘောတူတယ်ဆိုတော့အဲ့လိုဆိုရင် Opera House CEO လည်းပဲရှိတာပေါ့ထိတ်ကလူပေါ့နော်အဲ့နာလာပါမယ်ကျွန်တော်မဆော်ရရှိတယ်သူ့ကိုဒီညနေမေးလိုက်တယ် confirm လုပ်တယ်ဒါပေမဲ့ဒီကိုအကြောင်းပြတယ်နောက်နေ့ကျတော့အဲ့ Opera House က Chief Officer ရဲ့လက်မှတ်နဲ့သူ့ကို Dear Jane ဆိုပြီးရေးတဲ့စာတွေကျွန်တော်မှရှိပါတယ်အဲ့ဒီမှာကျတော့သူကတခါတည်းနဲ့ကျွန်တော်တို့ကို community facility တဲ့အတွက်ကြောင့်ဒီ invitation letter ပို့ပေးပါတယ်အဲ့ဒီ letter ကိုကျွန်တော်တို့ဆန်းစုကြည်ပို့ပေးပါတယ်တော့ဆိုရင် board ကိုလက်ခံပြီးဆိုလို့ရှိရင်အဲ့ဒါတော့ခဏလေးဖတ်ပြမယ်ဒါသူကဘာလဲပါဟမ်ကိုတော်နဲ့ပါသွားတယ်ပို့လိုက်တော့ပို့လိုက်တော့တိုင်းပြီးသွားပြီတော့တင်မအောင်လည်းကျွန်တော်ကိုစာရေးပြီးပါဒီကိစ္စစာရေးပြီးပါဒါကသူကချိန်ကရေးတာပါအဲ့ဒီ press ဟိုတွေက chancellor office ချိန်ကကျွန်တော်ရေးဒီစာတော့နော်
အဲ့မှာဘာလို့ဖတ်ကြလဲဆိုတော့ program ပါပါတယ်သူတို့ proposal မင်းတို့သဘောတူပဲဆိုရင်တို့ဒီတိုင်းဆက်လုပ်တယ်ဒါပေမဲ့အဲ့ဒီမှာအပြောင်းလဲလုပ်ချင်တယ်ဆိုရင်ငါတို့ပြောပါဦးပေါ့ very accommodating နော်သူကရေးတယ် Dear Raven thank you for your time today I would like to confirm that I've spoken to the Opera House and they have confirmed that they would welcome the Burmese community to meet and mingle with Dawn San Suu Kyi prior to the main event. See email below. As you will note, they have advised that they have a number of different spaces that will be possible. And they would just like to know how many people will be likely to attend. Yeah, free, generous, very generous. Likely to attend your meet and greet event so they can ensure the right space is provided. With you, the timing for the event is open and not locked in, but a possible suggestion for the Aung San Suu Kyi is as follows. 4 p.m. meet and greet with the Burmese community. That's the road effect. Meet and greet with Burmese community. 5:30 p.m. meet and greet event starts to wind up. 5:45 p.m. sound check in the concert hall of the Opera House in preparation for public lecture. 6 p.m. free time to relax with refreshments. 7 p.m. commencement of universities and Opera House event, including formal welcome by the Burmese community. Right? The format for the evening would include the conferring of 2 honorary doctorates and a public lecture by Daw Aung San Suu Kyi, either a 40-minute lecture or a 20-minute lecture followed by a question and answer session, perhaps led by someone like Tony Jones from the ABC Q&A program. I will be very happy to discuss any aspect of this with you, so please do not hesitate to call or email. Thank you for your support. I know the universities look forward to working with the community to ensure a wonderful celebration. Lucio Yeresaga, Opera House at Yeresa, Jane Yeresa. Dear Jane, thanks for your email. Of course, we would be delighted to welcome Burmese community members to the Opera House to meet prior to any talk by Daw Aung San Suu Kyi. There are a variety of spaces where it would be possible to do this. It would just depend on how many people there were. When you have further details, let me know and we will confirm a specific venue, but meanwhile, it would certainly be possible. So, the road are a bit happy. The road Yamet Chinga, you are confirmation Yalu Shay, Lay Diane, you are Ghana, Ghana is a Gama, so I make you be a tolerant at the water. And then the night and the night way. Not who at the road Jahara, who started to let drop your day. The Shani Arima, the Dawn San Suu Kyi Yohan at Rochara, Dawn San Suu Kyi Taniama, the no community met with you, whatever you want to draw. The night where people are not going to war. The two in the Jai Lumia. The Rochara out of the Libero, the Rose season like the night where Dreamer, blue effective program with the Rose way up there. The Rojibe, all Burmese, and Babaro Yome, no, in a decent way, in a nice way. A chain will let not in the and the Lima Lucian solution, below music, below Kana, decoration of other Lucian, media Lashime, no, that Telicaso by. Now, Armada Shime, two Chuzo in the room, Bamani from Balu Chuzo Yabe, the leader of Penisuribu, Arabiroma, Konanaima, the Rodi celebration of that, at a concert for it accommodated 225,000 people. Anybody, Bavaria, welcome to the revolution. The Russian road of Sudia, either of Brunet, communicate with Fancy Page and Allah, Guardian, direct to Sudia. I already know you on a good after all to Sergio and the video, paid by Canadi to come in a seven copia to the difficulty of the Opera House system run, but also in Malua, so that on the never be followed. That is what you're getting up here. The Rose is Sunni Media, Rally from Sudi, not a Kuda, Duriba Alwan, Telling Kushibida, Olumpa Wimpa, and I would second half look meeting to see Umon Jobi, Canadi Lucian,
ကျွန်တော်တို့အားလုံးကနေပြီးတော့ကျွန်တော်ထပြီးတော့ကျွန်တော်ပေါ့လေဟိုဆွေးနွေးပြီးတော့လေသိအတိုင်းဆွေးနွေးတော့မရဘူးပေါ့ဗျာဘယ်လိုလုပ်ရင်ကောင်းလဲဘယ်လို comedy လေးစက်တော့ကျွန်တော် idea ရှိပြီလုပ်ခိုင်းကောင်းမလဲဆိုတော့အဲ့တော့ comedy တစ်ခုကိုကျွန်တော်ဖွက်လိုက်တယ်ကျွန်တော်လည်းဘောတော့စဉ်းစားတာ I call it steering committee which is wrong steer လို့ဘယ်လို wrong ကျွန်တော်က implement လို့ဘယ်လိုလဲ working committee working bee ပဲလို့နော်သူကဒီမှာ talent ဖြစ်တယ်သူကဒီမှာ talent ဖြစ်တာဒါပဲသူကစာရေးမယ်အဲ့ဒါကိုကျွန်တော်ဝင်ပါပြီးတော့လုပ်ဖို့ပဲလို့အဲ့ဒါလေးကိုကျွန်တော်ဝိုင်းပြီးတော့ကျွန်တော်လုပ်ဖို့လုပ်ပါတယ်အဲ့တော့နောက်ဆုံးနဲ့ကျွန်တော်ပြောချင်တာကတော့ဘောဆန်းစုကြည်လာတဲ့ကိစ္စမှာကျွန်တော်ဗမာ community ဒီပေါ်မှာစောင့်စားနေပြီးတော့ကျွန်တော်ရှင်းနေပြောပါတယ်အဲ့လိုလာပြီးတော့တရက်ပဲလာပြီးတော့မနေ့နေ့လေကာဗရာနဲ့ပြင်စားညနေကို university သွားပြီးတော့ shoot ဆိုတော့ထွက်သွားပြီးဆိုကျွန်တော်တို့ movement တွေညာရှိပါဟဲ့လားဒါဘယ်လိုမှစိတ်မကောင်းနေတာပေါ့နော်အဲ့တော့ကျွန်တော်စူးစမ်းရင်းနဲ့အဲ့လိုပြောကျွန်တော်အောင်မြင်မှုရှိပါတယ်ရောဆန်းစုကြည်တဲ့သဘောတူမျိုးကျွန်တော်ယူဆထားပါတယ်မန္တလေးတိုင်းပြည်နေရမှာပါအခုကျွန်တော်အနေနဲ့တော့ဥပမာတော့ကျွန်တော်ဖိတ်ခေါ်ပြရစီဥပမာတော့ကတော့ elder person for the Mon community ဒီကဒီ problem တွေသိကြပါတယ်နော်ဒီမှာနေတော့အနှစ်30ကျော်ကျွန်တော်နဲ့ဆိုရင်အရှင်းမတော့ပေါ့အော်စတြေးလျမှာနေတယ်အဲ့တော့ဥပမာတော့အနေနဲ့တော့သူလည်းကျွန်တော်တို့ပဲ facility ဖြစ်လို့တော့ဆန်းစုကြည်နဲ့ family friend ဖြစ်လို့တော့ဆန်းစုကြည်ရဲ့ခင်မွန်းလာပြီးတော့ UDS မှာဝယ်ရတဲ့အချိန်ကလည်းကျွန်တော်လည်းဥပမာတော့နေတော့ဆန်းစုကြည်ကိုရဲ့ခင်မွန်းကိုမိုက်တယ်ကိုခင်းကျွေးတဲ့အခါတော့ကျွန်တော်တက်ခိုင်းတာပါအဲ့ဒီအဆက်ပဲရှိတယ်ဥပမာနဲ့စိလောက်လာပြီးတော့ကျွန်တော်စကားပြောတယ်တိုက်ပြီးတော့ပြောကြမရှိတော့ဒေါက်တာသိဝေပြောတာအားလုံးပြည့်စုံအဲဒီဟာကျွန်တော်တစ်ခုတစ်ခုထပ်ပြီးပေါင်းပြောနေတာကဒီဒေါ်ဆန်းအောင်ဆန်းပြည်လာမဲ့ကိစ္စကျွန်တော်တို့ကြားတယ်သူလာမယ်ဒါပဲဘယ်တော့ရအဲ့ဒါနဲ့သူနဲ့ကျွန်တော်နဲ့စလုပ်နေတာဘာမှအကောင့်တွေသိချာမပေါ်စာပို့ဟိုပို့စာရောက်လာဖတ်လာမသူအဲ့တော့ဒေါ်ဆန်းကြီးကဘယ်နေ့လာမယ်ဆိုတော့ကျွန်တော်သိတယ်ကွာကျွန်တော်သားမောင်ဖုံးကသူကရန်ကုန်မှာနေတယ်အဲ့ဒါသူ့ကိုဒေါက်တာတိဝေနဲ့သူနဲ့ကျွန်တော်နဲ့စကားပြောတယ်ပြောတော့ဒီ University of Sydney UTS Monash University Desmond Tutu အဲ့ဒီဖိတ်စာတွေလက်ထဲယူပြီးတော့တော်မပေးနေပြီဒေါ်အောင်ဆန်းကြီးကိုယ်တိုင်လက်ထက်တဲ့ဒါမှငါချိန်နေမယ်အဲ့ဒါနဲ့သူတော်တော့ဒေါ်အောင်ဆန်းကြီးကိုဆက်သွယ်တော့သူရှုံးနေတဲ့ကြောင်မှာသူ့ကိုနေလဲစာဖိတ်တယ်ဖိတ်ပြီးတော့အဲ့ဒီကျွန်တော်တို့ပေးလိုက်တဲ့စာသူ့လက်ထဲမှာရောက်တယ်သူဝန်တာတယ်တော့လည်းအဲ့ဒီတော့ကသူပိုလန်သွားတယ်အဲ့ဒါဒီသူ့ identity တစ်ခုတော့ကဒေါ်တင်မအောင်ကိုအထားအဲ့တော့သူလာမယ့်ကိစ္စကအော်စတြေးလျဆိုရကဖိတ်ခေါ်တယ် HIV/AIDS International Conference မဲဘုံမှာဖွင့်မယ်အဲ့တော့သူရောက်မှ29ရက်နေ့ကျွန်တော်တို့သိကံကောင်းတယ်29ရက်နေ့တရက်ပဲဟုတ်လားကျွန်တော်ဟုတ်ပါတယ်Opera House ကပေးနိုင်တယ်28ဆိုရတာအဲ့တော့29ရောက်မယ်အဲ့ဒါကျွန်တော်တို့တကယ်ကံကောင်းတာအမှန်ဆိုကျွန်တော်တို့အင်းအားနဲ့လို့ရင်ကျွန်တော်မတတ်နိုင်ဘူးဟုတ်အဲ့ဒါနဲ့အခုသူလာတယ်မယ်အဲ့ဒါဒေါ်စကြီးစုကြီးကသူဘယ်တော့အမား community စီယုံတွေ့ချင်တယ်ဘာလို့ဗမာပြည်မှာတွေ့ပြီးကွက်ပြဲတာတိတ်များအဲ့ဒါဘောင်ဖုံးကိုပြောတယ်စီယုံလာတယ်အဲ့တော့စီယုံကိုရေးကြည့်တယ်နောက်ပြီးတော့ City University ကကောင်းတယ်လေ doctorate ကတည်းကဘာလို့ဆိုတော့ City University ကကျွန်တော်တို့ America ဆို Harvard University ကို the top university the oldest university ဆိုတော့ City University က web line ကျွန်တော်တို့သိကုန်ရှိတယ်ဟုတ်လည်းတိုင်းကုန်ရှိဟုတ်တော့အဲ့ဒါတခုရနောက်ပြီးတော့နောက်ပြီးတော့ဘာဖို့လို့လည်းပြောတော့ directly နိုင်ငံခြားလျှောက်သွားနေတာကျွားဖို့ပြောဖို့မဟုတ်ဘူးလေဗမာပြည်ရဲ့
ကဘာကဗမာပြည်မှာ focus လုပ်နေဖို့အရေးကြီးတယ်ဒီ reform တွေလို့ဖြစ်ပေါ်အဲ့ဒါကိုပြောတယ်အမေရိကန်ကသိယုံလို့မရဘူးသူကစိတ်ပြောင်းသွားရင်ကျွန်တော်တို့မှာ focus မရှိတော့အဲ့ဒါကြောင့်ကျွန်တော်ထင်တာသူလျှောက်သွားတယ်အဲ့ဒါဒီ world attention ကိုသူအမြဲယူနေတယ်အဲ့ဒီ attention ရမှာအထဲမှာ reform ကလောက်တာပုံပြီးအောင်တယ်အဲ့ဒီဟာပဲအဲ့ဒါအရေးကြီးတာကကျွန်တော်နဲ့ဒေါက်တာတိဝေလောက်နေတာကြာပြီဒီကိစ္စဘာမှရေရာမရှိတော့ခင်ဗျားတို့လိုဒီလိုစီးဝေးမျိုးခေါ်ပိုင်ခွင့်လည်းမရှိဘူးအဲ့တော့နောက်ကျွန်တော်လောက်တော့ကျွန်တော်လည်းအသက်ကြီးသိမလုပ်နိုင်ဘူးအဲ့တော့ဒေါက်တာတိဝေကိုကျွန်တော်ကပေါ်နေတာစီနီနောက်ပြီးတော့ပေါ်ဒေါက်ပရိုဖက်ဆာပေါ်ကမရာဆော့ကcoordinator Melbourne အဲ့ဒီ Melbourne coordinator နဲ့ CB coordinator နဲ့ Australian တာမ Ronty Moles နဲ့ coordinate လုပ်တယ်အဲ့ဒါကျွန်တော်တာကတော့ပို့ပြီးချောချောမောက်ပြသူကလည်းဘေးကနေ coordinate အဲ့ဒါကြည့်ရတာအားလုံးတော်ဆင်ပြေတယ်ကိစ္စ Okay, thank you very much. ကျေးဇူးတင်ပါတယ်ဘုရားပေါ့အခုကျွန်တော်တို့အချိန်ကျွန်တော်တို့သိပြီကျွန်တော်တို့နေရာကျွန်တော်တို့သိပြီကျွန်တော်အခု Joyce ကိုကျွန်တော်ပြင်ခေါ်ချင်ပါတယ်သူက Opera House မှာ event manager အနေနဲ့သူလုပ်နေတာကြားပါပြီအဲ့တော့ကျွန်တော်တို့ဗမာ community အနေနဲ့ဒေါ်ဆန်းစုကြည်ကိုဂုဏ်ပြုမယ်ဆိုဘယ်လိုဟာမျိုးလုပ်လို့ရတယ်ဘယ်လိုမျိုးဟာမျိုးကောင်းမယ်ဆိုတဲ့အကြံဉာဏ်ကျွန်တော်တို့ရနိုင်မယ်လို့ကျွန်တော်တို့ယူဆပါတယ် Joyce can you please I speak English, so I understand maybe 40% of what you say with a little bit of English thrown in. So you're saying that we're going to be in the concert hall for the main event from 7 onward. Yeah. So How many people does it fit in? 2,600 Oh, something. actually plenty. But with having the venue, because it's sort of in the round, we'd lose the back section. So you just have from out front. So if this was the stage, this was the lectern. You're the people all out there, you might have 2,000, let's say, 2,000 people. So it depends on how you want to ticket the event and how people come. So it's not as simple as just having a lectern. If you're having Tony Jones and Aung San Suu Kyi, then you would have chairs. So maybe she'll speak first, be introduced, they'll go and sit down at some chairs, and then they can do the Q&A. So the options could be a screen. You might have a screen on stage. If there was some sort of video package, if you want to get your message across, maybe there's a pre-recorded something that's really nice that's put up on screen beforehand. I don't know if we have the video people here, the community that can put if there's a title for the event or some sort of logo that we can do all that sort of decoration stuff. It can be quite simple. With that, mainly you really just need, for when it sounds, a lectern, 2 chairs, you're going to have the radio microphones, the lectern microphones, playback for if you have images, and then we need time to do the lighting and then also the sound. So I think that the other thing that we have with this is you talked about the Burmese people getting together and having access to venues. I've just quickly done some things on my phone to have a look. And not all venues are available because there are other things that are already on at the moment. So there's already other shows booked in. So it looks like the concert hall would be the best option, definitely, for the big talk. And the presentation, but I think they were talking about a room with a view of the water. It sounds like the Utsen room. Does that sound familiar? I think so. That's only catering to about 250 people. So there's not that many, and I know that the community would be huge coming, I'm sure. So all the different groups would be coming. So another option that could be possible is we could have her arriving by car. Maybe they'll have some sort of bollarding system, so, for safety and security. She could come out of the car and then the people could see her and meet her outside, because not everyone will be able to get into that room in the Utsen room. I mean, how many
people, could we say, from all the communities? Yeah, and that, unless they're all in the concert hall, 2,000. The maximum Yeah. capacity. So is there any sound system? So Well, that's all possible. So it's what you negotiate with the Opera House. Like, you'll definitely need crew. So I was just writing a list of the different sorts of things. So just alone for the concert hall, we need to organise the sound. So they have people to do all of that. All the technical people can organise that. You'll have an event manager and a production manager. So one of them will be discussing everything from lights, what sort of sound system. We have pre-existing things in there, so just picking out what that needs. Any audio visual. So is this going to be web streamed or going out live? Live on ABC. So you've got the opportunity. So everything's got to be mic'd up. It'll probably go. There's a recording broadcast studio downstairs that the ABC would take all that vision from. So there's definitely opportunity for all of that coming through. So that means there'll be cameras from the ABC at different positions. So when you just say we're coming in and she's going to have a talk and receive, there's a lot more technically involved that to put on the event that happens. Also for the sound check, that's quite very important. We would like to, you know, if she's with meeting the community and with that smaller function, we still need that time for her to be on stage so that we can get the clarity of voice and absolutely make it sure that it's going to work and it'll run smoothly. Can you make another comment about this, the room availability for this? Room availability. So it sounded, from what I could see then, there's other venues that have got things in play, but the Utzon room appears to be free. So that could be quite like a smaller room, but really it's only a little bit bigger than this area here. So it's quite small. So however you decide to manage who gets those ticketing access, that's why I was saying, like, if there is the outside where there's the arrival, perhaps the greater community could see her and meet her outside. And I guess it's just that managing the expectation of everyone wanting to spend time with her. But reality, she's just got off a plane, she's gone for the lunch, and then she's got this, then she's got the event. So yeah, she's going to be extremely tired, I think. Can I say one thing? Yes. Problem is one of the problems, ethnic nationality. There's no reconciliation for groups. So I think when she comes to the Opera House, you should get a group of Aborigines dancing the traditional dance. Then she can say, look at Australia, the white Australians and the first Australian, black Australians, getting together, they recognize each other. I think that is a very important idea to go back when she goes to Burma and say that there's a reconciliation in Australia. So why don't we accept that sort of idea? And that's something that you could possibly have where we had at the group, maybe they're playing didgeridoos or they're dancing, where the car arrives, she gets out of the car, that happens, she's welcomed, she sees that, and then she would, there's a little bit of a meet and greet for the bigger community that just can't fit inside, and then she goes up to the smaller Burmese function. This should be outside the Opera House. And then that's a little bit of an event as well for the people. Encircle a key and get them a few of them pay some money. There are people. Professional groups. Yeah, they've got professional people that We should do that. The university chancellor will give suggestions. Sure. So basically the other things about the Opera House is that you can't bring food or drink. So there's those sort of charges that they'll have if you're having the function with the small Burmese community in the Utzon room. Do you want drinks? You want something, I guess. Yeah. So there's price on that. The Opera House doesn't like videoing or photography, so there's it's called archival. So this is an archival, just 2 cameras, high definition cameras, that's fine. They would be okay with something like that. If you're going more broadcast quality, there might be a thing Sorry, is there any professional tripod? Because I have an experience that, they cannot take a professional tripod, but this is okay. But when actually if I go there and I will bring my professional big one. Big one. And maybe high definition, maybe bigger than this one. So is it allowed, or will you share with the if something? It'd probably be best that if
the ABC is already getting that. And you just get the vision and the split. Otherwise, I have to take from all the way from the behind. No, it would just get the split. So maybe the outside stuff if you were doing your own videoing, and then they'd ask that you stay with your equipment just for the safety of the general public. Can you talk more later on this? Yeah, I can absolutely talk more about that. All right, okay. That was probably it. Thank you very much. Okay. Thank you, Joyce, for explaining to us what we should do and don't. And this is the discussion time, and I welcome on behalf of Dr. Newton. Alo, Kolo, who piercing in a coating, have you to the working committee, Rema, Lubio, P, Gauzo, Pimelo, Team Bido, Janya Lily, Bija, not Mauzo, not to me, Mauzo, to know your analysis. 都ကျွန်တော်ပထမဆုံးဖိတ်ခေါ်ပါတယ်ပြီးရင်တယောက်ချင်းစီပြောပြီးတော့ပြောစီကိုကျွန်တော်ဖိတ်ခေါ်တယ် ကျွန်တော်လည်းတော့ first team လာမယ်ဆိုတော့ကြောက်ကြတဲ့ဒီကလေးကပြောဖို့တန်ကြမှာပါလို့ဒီအကြောင်းနည်းလေးပြောချင်တယ်ဘာကတိမှန်တော့ညလေးဖုန်းဆက်ပြီးကျွန်တော်ဆွေးနွေးတဲ့အခါမှာကျွန်တော်တော့စမ်းကြည့်လာရမှာကွာ လောက်ကြောတဲ့ကွာငါဘွဲရတဲ့နေရာတော့မပေါ့ငါစီရင်ကွာဘွဲလို့ဒီကရတော့မှတော့မပြောဘူးလေခံစားချက်ကလေးကျွန်တော် share လုပ်တယ်ကျွန်တော်လည်းဝန်တာပါတယ်ကျွန်တော်အခုဒီကျွန်တော်တို့အာဏာကောင်းတာ Sydney University က Chancellor အမှုတောင်းယူပြီးတော့အခမ်းပွဲလုပ်လိုက်တာကျွန်တော်တို့မှာအများကြီးပုံပေါ်သွားတယ်ဒါမှမဟုတ်ကျွန်တော်တို့တခြားနိုင်ငံတို့မျိုးအခါကြီးတွေကောက်ပြီးတော့လူတွေကိုဖိရမှာ အဲ့ဒီမျိုးချီတော့မရတော့ဘူးထင်တယ်။ Opera House က free ပေးလို့ထင်တယ်။ဒါမဲ့ခဏပြောသွားတယ်ပေါ့ဒီကိုအခမ်းပွဲတည်တည်လုပ်လို့ရှိရင် Opera House ကိုဖန်ပြီးတော့အေးမှချိန်ပြီးကျွန်တော်တို့ကိုယ်တိုင်လုပ်အောင်လုပ်တည်ပြီးတော့နော်။ဘာပွဲရှိလုပ်လို့ရှိရင်ဘာသာရေးအရေးကြီးတယ်ဒါအနည်းနဲ့အများတော့ဒီလိုလိမ့်မယ်လို့ထင်တယ်တော့ပဲ အခုမှအခမ်းပွဲလုပ်လို့ကျွန်တော်တို့တိုင်းနယ်လုပ်ချင်တယ်ဟို video projection လုပ်ချင်တယ်အဲ့ဒါပြောရတဲ့ဆိုလို့ရှိရင်ကောင်းဒီဖွဲ့တဲ့အခါမှာဒီပန်လာရေးကိုင်းတဲ့ community ရဲ့အရေးကြီးတယ်ခုလိုရောက်ရှိလို့နောက်ပြီးတော့ကျွန်တော်တို့ဒီမှာအမှုပြန်သမားတွေရှိတယ်နိုင်ငံရေးပွဲတွေမှာရောလူမျိုးပွဲတွေမှာကြီးဆွဲပြီးနေရရှိတယ်အဲ့လို banner ကြီးကြီးတွေနဲ့ကျွန်တော်တဘောတော့စီနီရောက်တဲ့ချိန်ကြီးစပြီးတော့ဒေါ်ဆန်းစုကျွန်တော်တို့ကြိုးစုံနေဖို့လုပ်မယ် ဒီစိတ်မှာပေါ့လေစနစ်တကျကလေးနဲ့ကိုအလံကိုအမျိုးစုရဲ့ကိုင်နာကိုင်ကံမရှာဆိုတဲ့ရှမ်းကံမောပြီးဆိုတဲ့ကိစ္စဆိုတဲ့ပုံကိုင်တာအလုံးနဲ့လာစေချင်တယ်အဲ့ဒါတော့ပုတ်ညမှာလို့ဒါလည်း university မှာဆိုင်တော့အဲ့ဒီကျိုးဆိုပြီးလို့ရှိရင် university ကလည်းဖိတ်ခေါ်မယ်ဒီမှာ university မှာတုတ်တဲ့ကောင်းတဲ့ဂျန်နာတူဖိတ်ထားရတဲ့အတေပဲတွားမှာလေဒါတော့ကျွန်တော်မသိဘူးညနေပွဲတော့ကျွန်တော်တို့စီကန်းစီစီနဲ့တွားကြည့်ပါပွဲမစခင်လာပေါင်းပတ်ကြည့်ရှိ weeks တွေပဲရှိတော့တယ်ရေဒီယိုနဲ့ကြီးညာထားပြီးတော့ဒီပွဲဖြစ်နေဆိုတော့ရေဒီယိုကကြီးညာနဲ့ဖွဲ့တဲ့ကူညီပေးဖို့မီဒီယာကိုကျွန်တော်တို့အကူရမှာပါမီဒီယာအရေးကြီးဆုံးပဲမီဒီယာ promote လုပ်တဲ့အတီးလို့ရှိရင်လာကြအောင်ပါခုနပြောတဲ့ maximum capacity 2500ကိုပြည့်သွားမှထင်ပါတယ်ကျရှိတယ်အခါချိုးလဲချိုးသွားနေချီဦးညတော်အများကြီးလာချီဦးညတော်မင်းတရားဒီဘာလို့လဲဆိုတော့နောက်တစ်ခုကကျွန်တော်ပြောချင်တာကွန်ပျူတာဖွဲ့ရပါလိမ့်ကွန်ပျူတာပါလာပါကိုတတ်နိုင်တာကိုပါတတ်နိုင်ရင်ဒီထဲကဘယ်သူမှကိုကြိုရမှာတော့ရတွေ့တယ်နေဟိုကလည်းတွေ့ပြီးကိုတာကလာပြီးမေးထွေနောက်ပြီးတော့တွေ့ပြဆိုဟိုကြီးပဲခါလေဟိုနေမလားချက်ပြီးကိုပေါ့ချက်အနေနဲ့ရှိတော့ဒီတိုင်းကိုခွေးပြဖို့လိုတယ်အဲဒီတော့အဖွဲ့အစည်းနဲ့တွေ့တူချင်းတွေ့လူတိုင်းခွေးပြအောင်တနိုင်ခွဲအများဆုံးလို့ရှိရတယ်ကော်မတီဖွဲ့တဲ့စီမှာတော့ဟိုကိုနေရကိုနေတာလုပ်ပတောင်းစားပြီးဆိုရင်တော့ကျွန်တော်တို့ဒီလူကြီးတွေပေါ့လေဟိုနိုင်ကဖွဲ့လူကြီးဒီငါတို့ထားပြီးပါနောက်ပြီးတော့ sub committee ဖွဲ့တဲ့ခါမှာကြီးပြိတ္တထဲပေါ့လေကို nominate လုပ်ကြတယ်ကိုချမ်းချင်တဲ့ကျွမ်းကျင်တဲ့ nominate လုပ်တော့လေးငါ့လေအဲ့လောက်ရှိတယ်တော့ပြီးလို့ထင်ပါတယ်တခြားအကြံဉာဏ်ရှိတယ်ပြကြပါကျွန်တော်တို့လောက်ပါ
ပြေမှာဆေးရတဲ့ဒေတာတိတ်ပြီးတော့ခေတ်နောက်ချတဲ့ဒေတာမှာသူကရှားမှန်ရေးနဲ့ပညာရေးကိုအားပေးတယ်တတ်နိုင်တဲ့လောက်လေတတ်နိုင်လောက်လေအဲ့တော့ကျွန်တော်တို့ဗမာ community ကဒီမှာရောက်နေတဲ့ချိန်မှာအဲ့ဒီရမုံဝေးကိုရှားသိမသိကခင်ဗျားတို့ကလဲလာကြရတယ်ဟောကျေးဇူးတင်ပါတယ်ဟိုပြောချင်တဲ့လူထပြီးတော့ကိုယ်နာမည်ကိုပြောပြီးတော့ကေဖွဲ့စည်းကို represent လုပ်တဲ့စနစ်ဖွဲ့စည်းကို represent လုပ်ပြီးတော့ပြောလို့ဖိတ်ခေါ်ရတယ်ကျွန်တော်နည်းနည်းပြောMy name is Srini from Burmese Community Radio Station. I'm the former convener now, and my convener is King Tui of Greece. I will tell you that when she coming to Australia, we should give some prizes like the community prize, like the very, the prestigious something like the statue or the play, the very similar you are given to the author is very important. And then everybody have to donate, a lot of, the financial support is very important that I will suggest. Another thing is when we come into the opera house, so we don't know how many people come here. So we should organize before we do. A lot of people would like to come. So and the time precision is very important. If they come, like the meeting, they come 2 o'clock, they come 3 o'clock. It is impossible. And then according to Dr. Chomien, that we have to keep other people consider, not your time. Everybody concerned, everybody give preference to have the smooth process. So I think that from the other people point of view, you might give them a advice. For me, for the video recording, I can do some with the discussion with the other groups or together. What should we take it via video or what should we ask them? The question we should have beforehand. We should give the question to answer by her. Otherwise, one by one is impossible. It takes too long time. Anyway, thank you very much for your listening and for your support. Can I just ask you one question about you? When you mentioned about the choice, the room available will be only about 250 or 600? Yes. 2,500 or 600 is the main concert room. Yes. Yeah. I think that's the concert hall. Concert is 250,000. Sorry, 25,000. 25,000. 25,000. 25. 2,500. That's what 2,500. လောက်လား That's what I was. 2500လို့ပြောတာနောက်မှမတက်ရရင်2000လောက်ရမယ်လို့ပြောတယ် right? It's a 2500 is the capacity, but you say people can stand on the back of the concert hall. They might, that's right, yeah. But not, it's limited. All right. only So maximum is 25,000, right? 2,500 here. 2,500. 2000ပါ Take away another 200. I just wanted to say, to manage how many people are actually coming. Yeah. Yes. That's we need to know first, yeah. Even if we Fund for people education. register if they're It's coming. okay. So maybe that would be a way to manage how many people are expected to come. Okay. Then we can clarify that. What I want to know is, if we can use the 2,500 or 2,600 capacity, I think Burmese people will fit in well or maybe a bit, yeah. Because more than 10,000, more than 1,000 or 1,500, I'm just guessing, not sure, but would like to attend in Sydney. Maybe somewhere as well they can come. They will come. They would like to meet Aung San Suu Kyi. Most of us, most of our Burmese community. Oh, not because she will only go to Canberra and Melbourne, and so maybe from Brisbane people they like to come as well. So we need a bit more bigger room.
maybe the concert room will be the better for us to organize rather than the 200 or 600 people to fit in one. Bigger is better. I'm not quite sure with that because concert room has to be reserved for the big event. Like that, I think big so how the two events can happen in one. Separate. Sorry, it has to be separate. Yes, so I know. Has to be separate. The concert hall is not a venue where you can sit here and meet and eat food and stuff like that. It's like it's for the lectern talk, the Q&A, the presentation of her awards. That's where that would have taken place. There isn't. There is not. The others are just little theatres. There's the opera theatre, but I think the opera's on, or there's shows going on there, so we can't have that either. So it looks to be the Utzon room, and that's why that possibility of doing something a bit outdoors. If you had the original dancers when she arrives, people are out there, and then you could have maybe a screen, so there might be a split for the people that can't get into the concert hall, because it depends on how you're ticketing, ticket price, all of that sort of thing, whether people will be able to come, whether you're throwing it open to the greater community, like anyone. So there's all those kind of questions you really have to work through. One question. A lot of people will be coming. Some of them, we are So that's it. There's the front of house people. So there's ushers that will need to be engaged as well to look after. So there's ushers to look after people actually coming into the venues, and they're briefed. You'll need your security people, like just so that everyone that can go in has a ticket. There's a lot of different things that we need to tick, which I'm happy to provide information so you cross that. I thought you can discuss it further in the next meetings and all. So this is a preliminary meeting. I'll get more information from them directly. I'll write it. Thank you. Just a couple of things about your recording and stuff. When I brought the way, like my city boy, something like the Nyashi, the looking young, really, no? Do all the Jama likely lava, Rangago, Yai, Dog, Luria, down to Jacaba, so Johnson, she's a cabra, not on Gine, Johnson to you, Maze, I make only the Beijing, to Bolopia, the restaurant, teaching interaction board, no? I leave it with them. A carrigo, Johnson to you, pure Gine, Mamma, Dodo, Miatu Sana, Hobama, I leave it, catching down your no? Jama Sana Hoba, Jama Lila, Vidala, Piara. The chain of Selden Road, but Josie are the charm. Yamata and I were 2 an hour at Chimbia, may not what I could not put a chamber, but locally. Error, Gona, Joyce Bill, Bono, Shema, Era, Romian College, my wood car. Don't answer you, a truck who are not. You can deal with that. MP general some you know be I see my young we lie not such a worry lie the hello jaro who have a mark of the near interaction and then cat about no I'm public seen as well I may when I say up the other way and I send that to be about Yasin that people near the foodie could not try to go to VIP here long so any low lotion or senior a dollar what you buy them, no? I don't want to know. But to push it, I got a lot of Kanga, the town I when I net, Yanni Bang or I catch a population of Dolomia, Major Milomia, Torres Salomon, Aima, couldn't have a car, but I'm a table yet. One at a time, you know, to get a chain payments and go out. And I have a way. Okay, I don't see the Milashima. Public lecture. Okay. I later on the test. How do I go to the Yamaha? We never go out of the Chima, tell Yamala. Now, my Yamaha could be called to the local. Not setting my mission. I could not. I'm the door at my say, when I am we sharping it. Sharp, look at you, you're about call Yama. No, now function local. I say you would take a Yamala. But who have you not at least protest in that? Tomorrow, the Pina. Jamai, Yamo, Jamai, Senior, the last time level, no? Don't Foundation, okay. They will be people, not I calculate and there things are pets and I be that. Singapore,
lecture baby that singing and cut off. I know my car. Sing my car. But to us, the sound of the car. And the car, I said that to her. I would like to tell you something. You know, when she came to also the airport, Sydney airport, we can welcome this space, we can dance or whatever, we can do it. When she came in from the airport. That's not nothing personal, no. Entertainment challenge in Loria. Then the Papa, teaching a deal that says I'm very tonight, Rema. To nature of bloody a tea tree will be warmly pure. No. Some people that are size and a cup on no water. Yari, Joshi. The pet to me, I have to get. Okay. I go maintenance goes here. She loves it. Okay. ပြောစရာတော့ဆရာမလည်းသင်ကြားပါပဲကျန်တဲ့တူပါတယ်အဓိကဟိုတော့တကယ်ဒီနေ့မှာတော့ဆန်းစုကြည်တကယ်လိုလားချက်ကတော့ဆိုကျမ်းမာရေးနဲ့ပညာရေးတွေမှာအဲဒီဌာနလိုတယ်ဆိုတော့ကျွန်တော်အကြံပြုတာပေါ့နော်ဒီမျိုးကျွန်တော်တို့ပုံမှန်လက်မှတ်ကိုပုံမှန်လက်မှတ်ကျွန်တော်တို့ဒီမှာရှိတဲ့ဒီစက်ကွန်တီတွေပေါ့နော်ဒီတိုင်းမျိုးပတ်သက်တဲ့ဝင်ကြီးဆိုတာကဒါဟို donation လို့ပူတီပြီးလို့ဆိုတော့အဲဒီရည်ချက်နဲ့ကျွန်တော်တို့လုပ်မဲ့ဆိုရင်လာမဲ့အားပေးကြမယ်၊ဝယ်ကြမှာပဲအဲ့ဒါကျွန်တော်မြင်တယ်။နောက်တစ်ခုကတော့ဒီအချိန်ရတိုင်းတာအရင်ကလည်းဘက်ကို entertainment အားလုံးကတော့မထည့်ဖို့ပြောပေးမယ်။တစ်ခုပဲအကြံပြုချင်တာကတိုင်းသားတွေဒီမှာအားလုံးရှိကြတဲ့အတွက်ကိုသူတို့တွေကလည်းသူတော်ဆန်းစုကြည်ကိုကြိုးစိုးခြင်းတဲ့ပုံစံပေါ့ရှိရဆိုတော့တစ်ဖွဲ့ချင်းကိုမလုပ်ပဲနဲ့တိုင်းသားအားလုံးပို့ပြီးတော့တချင်းတစ်ပုတ်ပေါ့နော်တန်တဲ့ညီညွတ်တဲ့ချင်းကိုအဲ့ဒီအားလေးတစ်ခုနဲ့ပေါ့အဲ့ဒါတော့အချိန်5မိနစ်ပေါ့not more than 10 minutes ပေါ့နော်အဲ့ဒီမျိုးကျွန်တော်တို့ထည့်သွင်းပြီးတော့သူ့ကြိုးစိုးတဲ့မြင့်ကြီးမှာကြလဲဆိုရင်သူကလည်းမြန်မာပြည်ရဲ့မှာအဓိကကျွန်တော်တို့တန်တဲ့ညီညွတ်ရေးဦးတည်တဲ့လူတယောက်ဖြစ်တယ်လို့ကျွန်တော်တို့နိုင်ငံတကာမှာလည်းတန်သားတွေစီယုံညီညွတ်မှုရှိတယ်ဆိုတဲ့အားကိုကျွန်တော်တို့ပြဖို့ကျွန်တော်သူ့ရဲ့ဝန်သားကြိုးစိုးတဲ့အနေနဲ့ပြဖို့အတွက်ကျွန်တော်တို့အဲဒီတင်တယ်လို့ကျွန်တော်အကြံပြုလိုပါတယ်ဒီကဒီနှစ်ချက်ပါပဲကျေးဇူးတင်ပါတယ်နောက်တစ်ခုပြောချင်တာရင်းရေးလူနဲ့အလူပဲဟိုတဲ့တော့မောင်ကျော်သူလာတော့ဝင်ကြီးမရှိဘူးတချို့လူ1000ထဲ900အဲ့ဒါမောင်ကျော်သူအောင်စားစုကြည့်ဆိုရင်ပေါ်တော့တယ်သူရံပုံကိုရလဲကောင်းတယ်လို့မောင်ကျော်သူလုပ်ပဲအဲ့တော့ဝင်ကြီးဝင်လူနဲ့ရံပုံဝင်ဒုက္ခပါကျွန်တော်သဘောအဲ့ဒီအသေးစိတ်တွေကိုကျွန်တော်တို့ပြန်ပြီးတော့ဟိုကော်မတီလေးတွေဖွဲ့ပြီးဟိုလုပ်ရင်ရမယ်လို့ကျွန်တော်မြင်နေပြီအဲ့တော့ပြန်ပြီးတော့ဒီဟိုကျွန်တော်တို့ခုနကပြောတဲ့ frame line နဲ့ပတ်သက်ပြီးတော့တခုခုပြောချင်တဲ့လူ contribute လုပ်ပြီးကျွန်တော် input ကျွန်တော်တို့အကြံပေးချင်တဲ့အတွက်ဟိုအောင်နိုင်ဟုတ်ဆိုတော့ဒီကအရေးကြီးတဲ့အချက်ကလူကြီးပဲဒီမှာစီတီမှာဒီ Australia တိုင်မှာတော့နောက်ဆုံးစိတ်နဲ့မတွေ့ကြဘူးကြောက်မှရှိတယ်မာရဲကအကုန်လုံးတွေ့ကြတာတော့အများဆုံး3,000 4,000 right I could see that coming so how do you manage that population that coming together we need to pick up in you and what we want is not like you just meet and preach it's also like Q&A in Burmese some sort like that so that's the and from the letter and then he's asking you about the how many people can come and they can manage the news for it so and we have to wait their response how many they canဘယ်မှမပြောရင်ကျွန်မပြောချင်တော့ပြောကျွန်မတို့တိတ်တိတ်တွေတော့ခုနဆရာတို့ပြောတော့ what post ကော်မတီတွေဖွဲ့ပြီးတော့မှအသေးစိတ်ကိုညှိနှိုင်းတာအကောင်းပါပထမဆုံးကျွန်မပြောချင်တာကတော့ဒေါ်စားသူကြီးကဒီကျွန်မတို့ဒီကိုလာတော့နောက်တခြားတိုင်းပြည်ကိုသွားတဲ့အခါမှာဒေါ်စားသူကြီးကကျွန်မတို့ဒီကဘာတွေကိုမြင်ချင်တာလဲကျွန်မတို့ဒီကဒေါ်စားသူကြီးကိုဘာတွေပြချင်တာလဲအဲ့ဒါရေးကြည့်ပါကျွန်မတို့ပြချင်တာကတော့ဒေါ်စားသူကြီးဟိုမှာလုံးနေတာကိုကျွန်မတို့ကထောက်ခံတယ်နောက်တစ်ခုကကျွန်မတို့ဒီမှာရှိနေတဲ့ဥစ္စာကဗမာပြည်ကိုကျွန်တော်တို့ဘယ်လိုလုပ်နိုင်လဲ
Tomorrow will look stick good. Now we are tomorrow next generation tomorrow value you be entire tomorrow. Tomorrow Yabu no one. And entertainment no barrows rather, but Kaleri Cararo or tomorrow Yosa, don't time matter. Oh, a champion beyond solution or the Opera House go Malagan, Luria or Dana Mawayam, a giant demand on I love Red Lama, Lama solution, Luria, Yai, Eric Carter, Novena or Cindy. Tomorrow, how the Mulam tomorrow you will be Arima, the guy low body. Apple Mabato was a CEO team at Bama, tomorrow the Matima or any cigarette. Tida, okay. Ruma and you move there. Tomorrow, August Railo had you eat of the Matima cigarette. Locana, divine cigarette. Era in Latina, came a Malatina there. Young toilet dogs, how did you pour Latina there? Era is it, you Jamaica cool look around, and then we can't have two hours. Jamaica dogs, how did you love me? So, tomorrow, Yanni, tomorrow. Now, I wouldn't told her she there. To one, you brought 2 days an hour, no? To 1 day an hour. And I wouldn't told her she had got to go out to it. No, then we got to the she there. Tomorrow, let's see there. Now, the food that you're seeing there, quite the body, see there, one of the things about 2 days. Now, the one who obeyed or now, Dr. Party or Chamaga, goes on to the area you read that way, so that Jamatam so high. Although that Jamatok, your kind of no, your kind of threw up your paper, your way off. The Pushida community number 2 of my 2, like 2 of my 2, not so to sing ramen. No man, Jamaga, who denies Rosa, or you go to the Kiba. You may only make your community up your message. Taria, same your message, all on the Marala, you need the child of the Vina, one chili, 2 of Palo, and 1 Baluka. Tomorrow, I do take a chamber composition. To Dora and Nata. Nata will go major situation of one of the other, we go to try to look at them up, Taria on Gazy and but do you have made her out to write? To roll the account, we go up, but you are made her and we go out of Tapshipare, solution, and a map Shimava. And I tomorrow, and I draw some with you, tomorrow, next generation of Talu, Pony and Dr. Cynthia, Dr. To the media solution, to not think her. And I will Piana. Now, tomorrow, and a tomato Sindara, when I build a county apartment solution of Mato, no? Tomorrow, Janjay Janjay County, no? Janjay County to Doniacha. Eddie, no, no, Tamaga, Jama, love being 9 years old, Martinza. Sindara Jama, Jara, to shout into the leg, she bought it. Jama, MBU, near neck. Tomorrow, you know, I don't target the way. Don't check. You develop it, you pamphlet, you draw something. A job, the next generation, I think they will draw my table. Jama, my share, Jama needed on thing. You go, Mariella. You pamphlet, which tomorrow, which in it, Kajara, you know, to get want to do a bellow, was a function of bellow, your answer, later. That to a good solution of 2 Juraka speech performer. The Carramar to a Miano did a Kapia, Partager, root of cock, Kathleen Jere, if select a jar, Kapamalu left Sada, a lot of people. And I did Maro Bello and I was a Ponat, Jimina time in Mutaba, to a left chamber of Maynard, Pujama, and Mana, tomorrow, Chia. For him, Malagama, don't touch the Malagama, the name of Chapaya. The name of Chapa, the Batabama, Charo, Radio, also a John, 2 South, the John 2, because I hear a John, Gary Piona. Not to go at the range of where I see there, someone where I see there, any Yama, Petan Shadow, Yare, nor Pigos are in the Willow Yare, to John Hobby Yare, Era Solution, Jama community not to recommend. My Tobacco pure computer got your machine, and
များတွေလည်းအားလုံးနားလဲပေါ့မှာဖြစ်ပါတယ်အဲ့တော့ကျွန်မလှုပ်ချင်တာကိုကျွန်မပြောပါတယ်ဒီအမျိုးလှုပ်ချင်တယ်နောက်ပြီးတော့ခုပြောတယ်ပဲတနင်္ဂနွေနေ့မှာကျွန်မဇီယောင်းပွဲတွေပါရှိတယ်ဆိုရှင်အဲ့ဒီမှာတော်ဆောင်သူဘယ်နေ့လာလဲပါတွေဘယ်လိုဖြစ်ကြမလဲနော်အဲ့ဒါနောက်တစ်ခုကတော့ကျွန်မကကလေးတော်သားကြီးကိုခမရဲဝင်မယ်ဆိုကလေးတွေတန်းစီကလေးတွေကဒီပါလကရပင်ကြီးလေးနဲ့တန်းစီကိုဆရာတို့ပေါ့နော်ကျွန်မစိတ်ကိုအရင်တော့တော်သားကြီးလာမယ်ဆိုတော့ကျွန်မစိတ်ကူးလေးရှိပါတယ်အဲ့ဒါတွေကျွန်မပြောတော့ပါလုံနိုင်တယ်မလုံနိုင်တယ်ဆိုတော့ဆရာတို့နောက်ကော်မတီထဲမှာအသေးစိတ်စဉ်းစားရပါတယ်အဲ့တော့များသောအားဖြင့်တော့တော်သားကြီးကသူကိုယ်တိုင်လည်းဗမာလိုလုပ်ပါတယ်အဲ့တော့ဆရာတို့အဲ့ဒီဘောင်းမီတို့နဲ့တော့မျိုးသမီးတွေကျိုးတော့ဒီမှာဟိုက်နေတော့တိတ်တော့ဖြစ်မှာတယ်လေကျွန်မမကြိုက်တာပြောတော့အဲ့ဒီတော့များသောအားဖြင့်ကျွန်မအခုဒီမှာကျွန်မဒီတော့ပင်းကြီးရောင်လေးရှိပါတယ်ချုပ်တတ်တဲ့လူတွေလည်းရှိပါတယ်အဲ့ဒါချုပ်ထိုင်မှာကောင်းမယ်နောက်ကလေးတွေကိုလည်းပင်းကြီးလေးတွေနဲ့ဆင်ပေးထားပါကလေးတွေလည်းပင်းကြီးလေးတွေနဲ့ကလေးတွေကိုရှေ့တန်းတိုးပြီးတော့ကလေးတွေကနေပန်းဆက်ပါတယ်ကျွန်မတို့ကကျွန်မဒီလိုစကားတွေပြောတော့ဒေါအောင်ဆန်းစုကြည်လာရင်ကျွန်မစကားပြောချင်လို့မဟုတ်ပါဘူးအဲ့တော့ကျွန်မဒေါအောင်ဆန်းစုကြည်ကိုကျွန်မကြောက်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်မကသူပြောတာကိုနားမထောင်ဘူးသူကပြောတာဗမာပြည်ကနိုင်ငံရဲ့ဗမာပြည်ထဲမှာလုံဆိုကျွန်မအပြင်ထွက်ပြေးလာအမဗမာထဲမှာနေဗမာပြည်ထဲမှာလုံဝရမ်းပြေးပဲဖြစ်ပဲလုံအကျွေးပဲဆဆဗမာပြည်ထဲမှာပဲဆဆင်းရဲတဲ့တန်းရနေသူဆင်းရဲတဲ့လူနေသူလုံတယ်လို့ကျွန်မမလုံနိုင်ကျွန်မထွက်ပြေးတယ်အခုကြည့်ကျွန်မဒီမှာတစ်လောက်1000လောက်ရတယ်ဟုတ်လားအဲ့ဒါလေးမဲ့ပြီးကျွန်မမပြန်နိုင်သေးဘူးဟိုရတယ်အဲ့လိုဖြစ်တယ်အဲ့တော့နောက်တစ်ခါကျွန်မမမေ့ခင်ပြောတယ်ဒီနေ့နာဂဆရာတော်ဘုရားဆိုတာဒီလိုရောက်လာတယ်သူကနေပြီးတော့နာဂတောင်နာမဘလောက်လောက်ရတယ်ဆိုတော့တော်တော်မျက်ရည်ကြောက်ပေါ့တော့ခွန်ကြီးကသွားပြီးသာသနာပြုတာအဲ့ဒီမှာဆရာဝန်မရှိတော့ငါမိမဘုရားငါမိမမေးသွားတယ်ခွန်ကြီးလာခဲ့ဆိုတော့ခွန်ကြီးကသွားအဲ့တော့ तू ကသူသာသနာပြုနေတာကခရစ်ယာန်တွေနဲ့တူကြတယ်ဟိုကခရစ်ယာန်ကသွားနိုင်သူမသွားနိုင်ဘူးဘုရားဘာသာမဖြစ်ဘူးတိုင်ထဲမှာအမေကဘုရားဘာသာတမီးကခရစ်ယာန်ဘာလို့ဆိုတမီးကခရစ်ယာန်ကပြီးတော့ပါရရဘုရားဘာသာကမဖေးနိုင်ငါမှစာပြောသေးရှိတော့ချီးစားမအောင်ဆိုချီးအရေးကြီးတော့သူကလေးမွေးနေတယ်ဆိုတော့သူဘာသွားလို့မှမသိဘူးဟိုမှာသွားပြီးတော့ကပောက်ချပေးသွားရတာပဲရှိတယ်အဲ့တော့ကျွန်မပြောနေတာဒီမှာဆရာဝန်တွေရှိပါတယ်ရှင်းပြောရရင်တော့သူများတိုင်းပြည်မှာလုံကျွေးပြင်းနေတာသွားသမ်းမအောင်အဲ့ဒီဗမာပြည်ကိုဒေါ်စန်းစုကြည်လိုက်ပြောပါကျွန်တော်တို့လာခဲ့မှာနာဂတိုင်းပြည်သွားမှာသွားပြီးကျွန်တော်တို့ခုပေးမယ်ကျွန်တော်တို့ဘာလုပ်မှာအဲ့ဒါပါပဲပြောအဲ့ဒါပြောရတော့ညခါကျွန်တော်တောင်းပြီးတော့ဘုရားပြောတယ်အော်နောက်ပြီးကျွန်တော်တို့အခုကနေမှာပြပါတော့ NLD ကလာနေရှိပါတယ်ကပ်လက်ကတ်တယ်ပါလေလုပ်ဖို့ပေါ့နော်အဲ့ဒါလေးရှိတယ်နောက်အဲ့တော့ဒေါ်သားကြီးကဒီလိုဟာလို့ရဒေါ်သားကြီးရဲ့မှာအဲ့ဒီပြောတဲ့ဒီ biography ဟိုလေးလောက်တာအရန်ကောင်းတယ်အရန်ကောင်းတဲ့ idea လေးပါကျွန်တော်တို့စဉ်းစားထားမယ်နော် line အဲ့လို biography ဟိုလေးတွေပြီးတာလေးတွေပြီးတော့နောက်ကျွန်တော်ဒီလာနေလိုရတယ်ဟုတ်ကဲ့လမ်းပါလာပြီးတော့လေးကိစ္စတွေကောင်းပါတယ်ပြီးတော့ကျွန်တော်အားလုံးကိုကျွန်တော်ဒီနေ့ကျွန်တော်ရက်ကြဟိုပြတ်တဲ့ရက်ကြတယ်နည်းနည်းကျွန်တော် short to the point ပြောပြီးဖို့ကျွန်တော်နည်းနည်းလေးမကြောက်တော့9နာရီခွဲတော့မှာချက်ပေါ်ရခဏတော့ဒေါ်စကြည်ကနိုင်ငံရေးအားပြည်တွင်းမှာပြည်ပမှာရှိတယ်။ခင်ဗျားတို့ကပြည်ပအဲ့ဒါကြောင့်သူကဗမာ community ကြီးကြီးရုံကြီးတော့မှသူ့နေအားအပြင်မှာ United Post ဖြစ်အဲ့ဒါတော့စိတ်ဝင်စားတယ်။ Thank you. Yeah. ကျွန်တော်တော့တက်သေးခုံကြီးပါပါဒမာပြင်ပါဒီနိုင်ငံရောက်တာတော့6နှစ်ရှိပါပြီကျွန်တော်အင်တာမလေးစားတဲ့ကောင်ဆန်းစုကြည်ကိုကျွန်တော်1992ခုနှစ်တည်းကဒီယာရီတိုင်းနယ်လဲတဲ့ချိန်မှာကျွန်တော်သူဟောပြောပွဲတွေကျွန်တော်လိုက်တက်ပါတယ်အဲ့တော့ဒီခွင့်ရရလာတော့ဆရာနဲ့တွေ့တဲ့ဆရာရေမွန်နဲ့တွေ့တဲ့ကံကကျတော့ကျွန်တော်ရဲ့တက်တဲ့တည်တဲ့ပညာကျွန်တော်ယူသည်လေးစားတဲ့မိခင်တယောက်ကိုတန်ဖိုးထားတဲ့ဒေါအောင်ဆန်းစုကြည်ကိုကျွန်တော်ဆက်ထားတဲ့ဒီချင်းလေးကိုကျွန်တော်ကိုယ်တိုင်တီးကိုယ်တိုင်ဆက်ကိုယ်တိုင်လုပ်ထားတာပါအသုံးကြမယ်ဆိုလို့ရှိရင်ဒီလာတဲ့အချိန်မှာအသုံးကြချလို့ကျွန်တော်ဒါမှမဟုတ်ကတော့ဖွင့်ပြတာပါဒီမှာသူစတာဒီမှာရှိပါတယ်အောင်ဆန်းစုကြည်ပြည့်စလုံးလေးလုံးနဲ့ကျွန်တော်ဆက်ထားတာပါ
အဲ့တော့ကျွန်တော်ရဲ့ဒီတန်ဖိုးထားတဲ့ကျွန်တော်နိုင်ငံရေးမိခင်ပေါ့နော်ဒီမိုကရေစီမိခင်တန်ဖိုးထားတဲ့နေရာမှာသုံးချနိုင်ပါတယ်သူလာတဲ့အချိန်မှာကျွန်တော်မရှိပါဘူးဒါပေမဲ့ဒီကပွဲဖြစ်မြောက်ရေးအတွက်ကျွန်တော်ရဲ့ဆုတောင်းမြတ်တာတွေမှာအားလုံးပါနေပါဘူးကျေးဇူးတင်ပါတယ်15ခုပြောင်းပေးတာအခု15ခုလေโอเคကျွန်တော်အနေနဲ့ဒီကိုအရေးလဲကြီးပြီးတော့လက်တွေ့လက်ချတဲ့ကိစ္စတစ်ခုပြောချင်ပါတယ်ကျွန်တော်တခြားတွေဘာမှမဆွေးနွေးကြမှာအရင်ကစဉ်းစားဖို့ပြောတာကွန်ဆပ်ပေါ်ကကျွန်တော်တို့လုပ်လို့ရမယ်ဘာတစ်ချက်ကျွန်တော်နဲ့ကိုနေအောင်နဲ့ကြည့်တဲ့အခါကျတော့ကွန်ဆပ်ပေါ်က2600ရောက်ဆန်းတွေ့ရတယ်ဒါအကြီးဆုံးခန်းပဲဒါပေမဲ့ပြဿနာကအဲ့ဒီအခန်းကိုကျွန်တော်တို့က4နိုင်နဲ့5နိုင်ပွဲချတယ်မှာရနိုင်တယ်။ရတယ်။ဘာကြောင့်လဲဆိုတော့သူတို့ရဲ့ function ကဒီနောက်ပိုင်းမှာဖြစ်တယ်။မရနိုင်ဘူးဆိုရင်ကျွန်တော်တို့နောက်ထပ်အဲ့ဒီညမှာဘယ်မှစဉ်းစားလို့မရတော့ဘူး။အဲ့ဒါကိုစဉ်းစားပြီးတော့ဆုံးဖြတ်နေချင်တယ်။ကျွန်တော်တို့ဘယ်မှမရောက်တော့ဆက်ပြီးတော့လုပ်နေ။ကျွန်တော်တို့ဟောရမလားအချိန်ရမလား opera house တော့မဖြစ်နိုင်တော့ဘူး။အဲ့ဒါကိုဆွေးနွေးပြီးရှင်တယ်။ Okay, now ကျွန်တော်အမြင်ကတော့ဘာကြောင့်လဲဆိုတော့ဘယ်ဟောကျွန်တော်တို့ရမယ်နံပါတ်ဘလောက်ဟိုပြရမယ်ဆိုတာဒေါက်တာတွင်ဝေသူမေးရသေးတော့ကျွန်တော်တို့အဲ့ကိစ္စကို finalize မလုပ်ရသေးတဲ့အခါကျတော့ကျွန်တော်တို့အဲ့ဒီဟာကိုအခြေပြုပြီးပြောရင်ကျွန်တော်ပြောလို့မရသေးဘူးဖြစ်မယ်လို့ကျွန်တော်ထင်တယ်လေဆိုတော့အဲ့တော့အဲ့ဒီဟာကိုကျွန်တော်နောက်တစ်ခါကျွန်တော်တို့အဲ့လိုမျိုး email တွေနဲ့ပဲဖြစ်ဖြစ်တွေးတဲ့အခါမှာကျွန်တော်အသေးစိတ်ကျွန်တော်တို့ပြန်ပြီးတော့ကြည့်လို့ရတယ်အဓိကအခုချိန်မှာကျွန်တော်တို့ revenue မှာကျွန်တော်တို့လူဘယ်လောက်ရမယ်ဆိုတော့ကျွန်တော်တို့သိသေးလို့ကျွန်တော်ထင်တယ်ဒီနော်အဲ့တော့ခုကြောင့်စတော့ပြောကြတာခက်မှုပေါ့နော်ကျွန်တော်တို့ရတယ်ကိုစမှုဒီမှာသူ speaker တေးမှာပေါ့ရတယ်ကျွန်တော်တော့ခဏလေးရတယ်မင်းနဲ့ဆက်ကျွန်တော်တော့ခုစဉ်းစားဖို့ချက်ကအဲ့ဒီနေ့မှာသူကနိုင်ငံခြားလာပြီးတော့ကျတော့လည်းနိုင်ငံခြားရောက်ပြီးတော့သွားတယ်လူတွေပဲဘောနေပြီမနေ့ဆိုကြားကြတယ်ဟောဖြစ်ပြီနဲ့ဟုတ်တယ်ခွန်လေကွက်လာမယ် check out ကြောက်နေစစ်တိုင်းထွက်လာမယ်အပြင်ရောက်လာတဲ့လူတွေကလာကြိုရတယ်ဘာညာတော့ပြီးတော့သူ့ဟိုတယ်သွားမယ်အဲ့ဒါပြီးတော့ခဏလေးနေလိုက်နေရောဒီမိုးချိုးပြီးတော့ဂါဗနာစီသွားမယ်သွားရင်ကြောက်နေအနည်းဆုံး2နာရီခွဲဒီလေးစာရေးပြပါတော့သူစကားတွေပြောပဲဘာလို့တော့လည်းအဲ့ဒီအောင်ယူထားတာပြီးတော့2နာရီတိုးတယ်မှာသူပြီးလိုက်ခါကျတော့နောက်တစ်နေရာခီးဆက်ရကျွန်တော်တို့ဘယ်ဟောခေါ်ပါကြတယ် You want to take her to Down Hall or do you want to go to Granville တနေ့တော့တော့သွားရင်သွားမယ်ကားရက်မယ်ဘာညာပါသူအဲ့မှာအချိန်ရှိမယ်နော်အဲ့ဒါပြီးတော့မှအဲ့ရက်တွေအားလုံး wine up လုပ်ပြီးတော့သွား Opera House ကိုပြေးလာ Opera House 6နိုင်ရောက်လာအဲ့ဒီကြားမှာအလုံးစုံ3နိုင်ပဲရှိမယ်အလုံးစုံရှိ3နိုင်ခီးသွားတဲ့အခါ1နာရီရှိမယ်ဟိုမှာ1နာရီပြောပြီးတော့ပြန်လာမယ်ဒီမှာ6နိုင်တက်ပြီးတော့ sound testing လုပ်အဲ့ဒါလေးနည်းနည်းစဉ်းစားပြီးဖို့လေအဲ့တော့ကျွန်တော်စဉ်းစားတာဟိုဘယ်လောက်လူဆန့်နေဆိုတော့ကျွန်တော်ခုနပြောလို့အသေးစိတ်မသိသေးဘူးသူတို့ကပြောတာတော့ဒါ first conversation ကိုစာလည်းရေးထားတယ်ဒါသူတို့ offer ဗမာ community ကဘယ်လောက်လာပဲဆိုတော့လည်းမသိဘူးတို့တော်ညာလည်းပဲအကုန်လာကျွန်တော်တို့မှန်တာပေါ့ဗျာဗမာပြည် city တွေမကဘူး race ရလည်းလာကြတာပေါ့အဲ့ဒီကလည်းနေရာစီပြီးလာမှာပေါ့ကျွန်တော်လည်းပဲမဲလုံးသွားမှာပေါ့ကြတယ်ကိုမဲလုံးရောက်တဲ့ခါမှာနော်ဒါပေမဲ့ကိုယ့်ရဲ့တနိုင်နဲ့ကိုကြည့်ရတယ်အခြေအနေကိုကြည့်ရတယ်အဲ့တော့ hall တစ်ခုကိုသွားပြီးတော့ငါပြီးတော့စဉ်းစားဖို့ပြောတာပါတတိယသွားပြီးတော့အဆင်ပြေမလားပြာကြီးပြားလေးပြေးပြီးတော့ပြာကြီးမီဒီယာတွေလည်းစောက်နေပြီနော်အခုကသူတို့စီစဉ်ပြီးတာသူတို့လည်းအဲ့ဒါကိုကြားတဲ့ကြောင်တို့ကလည်းအဲ့ဒါကိုတို့ကလှုပ်ချင်တယ်တော့ကြားတော့လည်းလှုပ်ပါလှုပ်ဖို့ကျွန်တော်တနားရီပဲတွေ့ရဘယ်လိုပဲတွေ့သူ့အိမ်မှာသွားတွေ့ရတဲတဲ့နဲ့သွားတွေ့ရလှုပ်မယ်လို့ကြားတော့သူကအဲ့ဒါ offer လုပ်တာပြန်စဉ်းစားဖို့ဒါပြန်စဉ်းစားဖို့ဟို practicality ကိုစဉ်းစား practicality အဲ့တော့သူကဥပမာကျွန်တော်ကလူ150ပဲစတော့ကျွန်တော်မဖြစ်ဘူး900စမှဖြစ်မယ်ဆိုလို့ရှိတယ်သူတို့အကမလေးလို့ပေးလို့မသိဘူးဒါကကျွန်တော်မသိသေးဘူးလေသူတို့ဘယ်ခါကငါထားအဲ့ဒီနေ့တော့ booking နောက်တော့စောစောပြောသလို29ရက်နေ့တရက်ပဲအဲ့ opera house အားနောက်ပြည့်ကို concert hall ဟာကြီးငါကြီးသူက booking ဖြစ်တို့နေအောင်ရွှေ့လို့မရကျွန်တော်တို့ sustain လုပ်တာကသူတို့ကြိုပြီးတော့ book လုပ်ထားတယ်ထည့်တယ်ကျွန်တော်အဲ့ opera house ကအခမ်းအနားတစ်ခုလုပ်ဖို့6လတော့ကြိုပြီးလုပ်ထားရမရဘူးအခုမှကပ်ပြီးတော့2လမှကပ်ပြီးလို့မရအဲ့တော့ကိုယ့်ဘက်ကိုကျွန်တော်ဂရီပေးတယ်ဆိုတာကသူတို့ရဲ့ enthusiasm ကိုပြတယ်အဲ့တော့သူတို့ရဲ့ idea လည်းပါတယ်ဆိုတော့လာလိုက်ပြီးတော့တစ်ခါတည်းဗမာပြည်နဲ့တစ်ခါတည်းအမှ
celebrate လုပ်တဲ့နေရာထဲမှာ media တဲ့နေရာထဲမှာလာပြီးတော့အခမ်းအနားကခုဆက်သွားပြီးတော့အကြီးကြီးဖြစ်သွားပြီးတော့အဲ့လိုလုပ်ချင်သလားဒါမှမဟုတ်တနေရာမှာသွားပြီးတော့ဟဲ့လား site track ဖြစ်သွားပြီးတော့ဟိုပါလည်းပဲ media တဲ့ဗာနဲ့ဗမာ community ဟာဒီကိုပြန်လာပြန်တော့ဆိုအဲ့လိုလုပ်တယ်နေ့ရက်ရှိတော့ကြောင်းမို့ဒါကိုကျွန်တော်စာရေးထားတယ်သူကနားရရောက်တရက်ချိုလာပါလားတာမကြီးတယ်ကျွန်တော်စာရေးထားတယ်ဒါတော့ဆက်ပြောမလဲဒေါ်ဆန်းရှိတာလာမယ်လို့ပြောရင် Australian ဆိုတာဖြစ်ပြမှာဒါတော့အကောင်အဲ့ဒါဆိုတမျိုးလေအဲ့ဒါတမျိုးအခုဟာကြတော့တရက်သေးကိုတရနေတဲ့ကိုအခန်းတစ်ခုကို competition ဖြစ်တယ်ပေါ့လေဗမာရောက်မှာလုပ်တယ်ဟာဒီဘက်ကျတော့ဘိုးအေဝါရီနဲ့ Aussie နဲ့ဆိုတော့အဲ့ဒါလည်းကျွန်တော်လည်းစဉ်းစားဖို့နော်ဟိုအခန်းဘယ်တော့စမယ်ပါပြောဆိုတော့အသေးစိတ်တော့ပြောပြန်ပြီးမေးမယ်သူတို့လည်းအဲ့ဒါတင်ပြတယ်လာကျင်တဲ့တော့ပြင်ညာတယ်ဒါပေမဲ့ you got to be reasonable ဗမာတွေ2000ရှိလို့2000လုံးပေးရမယ်ဆိုတော့အဲ့ဒါတော့ reasonable မဖြစ်ဘူးကိုကကိုငားမယ်ဆိုတော့အချိန်ရှိတော့တော်ငားလို့ရတယ်တော်ကိုမစားလို့ကိုငားလို့ရအချိန်ရှိတော့အချိန်က very limited တော့ထည့်နေတယ်အဲ့ဒါလေးတွေစဉ်းစားပြီးနော်စဉ်းစားတဲ့ကြောင့်ထည့်ဖို့ဟုတ်ကဲ့sorry before the အခုမှမမေးနဲ့ကျွန်တော်တို့ comedy some comedy ဆွဲလို့ဒီလုပ်ပြရတယ် exact comedy ကျွန်တော်ဆိုတော့ဆရာပြောတဲ့ဟာအကုန်လုံးထည့်ပြီးတော့မှအဲ့ဒီခါကျမှဟုတ်တယ်ဒါလုပ်တယ်ပြီးတော့မှနောက်တစ်ခုကျွန်တော်ချိန်ရှိတော့ပြီးတော့စက်ကောဒီဖွဲ့ကိုစဉ်းစားဆိုတော့ကျွန်တော်မျှော်လင့်တာအကုန်လုံး email address တွေရှိမယ်လို့ကျွန်တော်ယူဆတယ်ကောက်ထားတာရှိလားမသိဘူး Yeah, I do have a okay ဟိုမဖြစ်ရသေးဘူးဆိုရင် email address တွေပေးထားပါကျွန်တော် email address အကုန်လုံးကျွန်တော် communicate လုပ်ပါမယ်လုပ်ပြီးတော့ဘာကြောင့်လဲဆိုတော့အကုန်လုံးကအကောင်းဆုံးကိုအတက်နိုင်ဆုံးလုပ်ချင်တဲ့ပုံစံနဲ့ဆိုတော့အခုတည့်ရက်ပြက်နေတဲ့ကျွန်တော်ဘယ်လိုမှလုပ်လို့မရဘူးအချိန်မျိုးရှိပါအဲ့တော့တခုကျွန်တော်အခု request လုပ်ချင်တာကဒီမှာရှိတဲ့တယောက်ချင်းစီပဲဖြစ်ဖြစ်အဖွဲ့အစည်းအနေနဲ့ပဲဖြစ်ဖြစ်အဲ့ဒီလိုခုနကျွန်တော်တို့ပြောတဲ့ဒီ guideline ဒီဟိုဟာမျိုးဂျားထဲမှာဘယ်လိုဟာမျိုးလုပ်ပြီးဘယ်လိုမျိုးလုပ်ပေးနိုင်လဲဆိုတာကျွန်တော်နည်းနည်းဖိတ်ခေါ်ချင်တယ်အဲ့လို working committee လို့ပြောတယ် circulating signing regarding the emails ဟုတ်ကဲ့ဟုတ်ကဲ့ပြန်လာတယ်ဟုတ်ကဲ့ဟိုစာရွက်တွေဖြတ်ထားတယ်တဲ့နာမည်လေးတွေနဲ့ email လေးတွေရေးပေးပါတဲ့ဆိုတော့အခုခုနပြောတဲ့အစီအစဉ်လိုမျိုးမှာကျွန်တော်တို့ sub committee working committee လိုမျိုးဟာလေးဖွဲ့လိုက်ပြီးတော့မှအဲ့ဒီ working committee ရဲ့အောက်မှာ sub committee လိုမျိုးလေးတွေဖွင့်လိုက်ရင်ကောင်းမယ်လို့ထင်တယ်လေအဲ့တော့အဲ့ဒါကိုဘယ်လိုသဘောရလဲပြီးတော့တယောက်ချင်းစီအနေနဲ့ပဲဖြစ်ဖြစ်ဖွဲ့စည်းကိုစားပြုတဲ့လူတွေနဲ့ပဲဖြစ်ကိုယ့်ကို self nominate လုပ်ပြီးတော့ဘယ်လိုဟာမျိုး committee လုပ်ပေးနိုင်မလဲဆိုတာကိုပြောရင်ကောင်းမလားကျမတို့ရဲ့ဆော်ရဲပါဘူးဘယ်ခါတာနေပါတည်နေဆိုတော့ဒီကနေ့ဆွမ်းမှာကြီးချက်ပြီးတော့ဒီက nominate အားလုံးဘယ်လိုသဘောရလဲမသိဘူးခင်ဗျာဒီကနည်းနည်းလေးပြောဟိုပြောရရင်ပြောလိုက်ဟုတ်ကဲ့ဟိုပထမဆုံးလေးမှာ interactive session ပဲဖြစ်ဖြစ်ကျွန်တော်တို့ဒီ conference section ပဲဖြစ်ပေါ့အဲ့ဒီတော့ကို committee လေးလေနှစ်ခုလောက်ဖွဲ့ပြီးတော့ဖွဲ့လိုက်ပေါ့နော်ဆိုတော့ဘာလို့ဒီချိန်မှာအခုနဆရာကိုတိဝေပြောသွားတယ်ပဲလေဟိုတရက်ကြိုပြီးတော့ဆန်းစုကြည်လာမလားဒါမှမဟုတ်ရှင်အဲ့ same day ပဲလာမလားဆိုတာလည်း confirm မဖြစ်သေးဘူးပြီးတော့ hall ကလည်းဘယ်လောက် available ဖြစ်မယ်ဆိုတာဘယ်နည်း available ဖြစ်ဆိုတာလည်းကျွန်တော်ဘာမှ confirm မဖြစ်သေးဘူးဆိုတော့ committee လေးရင်ဖွဲ့လိုက်လို့ရှိရင်ဒီ committee ကဟိုအကယ်တရက်ကြိုလာတယ်ဆိုကျွန်တော်ဘာလို့ wider activities လုပ်လို့ရတယ်ဆိုတော့ဒီ committee ကဆက်ပြီးတော့ adjust လုပ်သွားလို့ရတယ်လေပြီးတော့အဲ့ဒီခါကျမှပဲ lower sub committee တွေဖွဲ့ပြီးတော့မှအမေကြီးပြောလို့ပဲဟိုကာရာတွေ session တို့ဘာတို့ညာတို့ပေါ့နော်အခုအကယ်တရထဲမှာပဲ same day မှာပဲရတယ်ဆိုလို့ရှိရင်အဲ့ဒီ 1.5 hours အတွက်ကိုဘယ်လို adjust လုပ်လို့ရမလဲဆိုတော့ဒီ committee ကလုံးသွားလို့ရမှာဟုတ်အဲ့ခါကျတော့မှဘယ်သူကဘာ contribute လုပ်လို့ရတယ်ဆိုတာဆက်လုပ်လို့ရအခုဆိုလို့ရှိရင် very blind ဒီလေကျွန်တော်တို့ဘာလုပ်လို့ရမှာဆိုတော့မသိဘူးဟုတ်တယ်နောက်တစ်ခုကျွန်တော်နည်းနည်းဆွေးနွေးကိုကျွန်တော်ဒီမှာဆွေးနွေးတဲ့ဟာပေါ့ idea ရပေါ့လေဒီမှာကျွန်တော်တို့ကဒီတီးတန့်အခုဒီကတကယ်ကျွန်တော်တို့အမြင်ပေါ့ကောင်းဆုံးအခွင့်အရေးကောင်းဆုံးအလုံးချုံဆုံးနေရာတော့ဆန်းစုကြည်အတွက်ပေါ့နော်အဲကျွန်တော်တို့ community ကဘယ်လောက်ပဲတွေးချင်တော်ညာလဲကျွန်တော်တို့တော့ဆန်းစုကြည်ရဲ့လုံခြုံရေးတွေအခြေအနေတွေကိုဒီ time frame တော့မှာပေးဖို့ကမဖြစ်နိုင်ဘူးကျွန်တော်ပြောတာအားလုံးလူတွေဒီမှာ9000ရှိတယ်9000တော့ဖြစ်ဖို့လည်းမလိုဘူးကျွန်တော်တို့မတွေးရတော့တော့ဆန်းစုကြည်ကျွန်တော်တို့စိတ်ထဲမှာရင်ထဲမှာအများနဲ့ရှိနေပြီးတော့ဆွတ်တာပဲလို့ကျွန်တော်ပြောတာဖြစ်နိုင်မဲ့အားပေါ့နော်ကျွန်တော်တို့ဒီ sub committee ဖွဲ့တဲ့အခါကျမှတခြား basic detail ပေါ့နော်လာတဲ့လူတွေအခုကျွန်တော်တို့ဒီမှာစပြီးတော့ဖွဲ့မဲ့ information ဒေါ်ဆန်းစုကြည်တွေ့ဖို့ဒီနေရာဒီ venue က2500ပဲ capacity ရှိတဲ့အတွက်ကိုစီးရင်သွင်းကြပါ
နော်အဲ့ဒါအမြန်ဆုံးတွင်းနိုင်တဲ့လူကအမြန်ဆုံးဦးစားပေးစနစ်ရမယ်ဒါပေမဲ့အဲ့ကြားထဲမှာကျွန်တော် Australian ဟိုဟာတွေလည်းကျွန်တော်တို့မြန်မာပြည်ရေး support လုပ်နေတဲ့လူတွေလည်းလာခြင်းတွေ့ချင်ပါပဲအဲ့ဒီဟာနဲ့ကျွန်တော်တို့ balance ဖြစ်အောင်ပေါ့နော်နောက်တစ်ခုကအမျိုးသမီးနောက်တစ်ခုကကျွန်တော်မေတ္တာရက်ခံတာတော့ပေါ့နော်ကလေးတွေငယ်ရမ်းငယ်လုံးတဲ့ကလေးတွေပါလာလို့ရှိရင်မခေါ်လာဖို့ဒါပေမဲ့ကျွန်တော်ခွဲခြားတာမဟုတ်ပါဘူးကျွန်တော်တို့ကလေးချစ်တဲ့ဖခင်တရားပါပဲ။ဘာကြောင့်လဲဆိုရင်ဒီမျိုးအခွင့်အရေးကကျွန်တော်တို့ရတော့ရခဲတဲ့အခွင့်အရေးတစ်ခုဖြစ်တဲ့အတွက်ကိုကျွန်တော်တို့အဲ့ဒီမျိုးကလေးငယ်ပါတဲ့ကလေးတွေမိဘတွေကိုတော့နားလည်အောင်ကျွန်တော်မေတ္တာရက်ခံရမယ်။နံပါတ်2ဒီအခွင့်အရေးကို2500 capacity ပဲရခဲလို့နောက်မရခဲလူတွေလည်းကျွန်တော်တို့က sub committee အနေနဲ့ကျွန်တော်တို့ရေရဲဝဲကျွန်တော်တို့တောင်းပန်နိုင်တယ်။ဘာကြောင့်လဲဆိုရင်သူတို့လည်းနားလည်မှာပဲ။ချင်းနေအခွင့်အရေးကိုတခါကြလို့ရှိရင်တော့ကျွန်တော်တို့ကဒီအခွင့်အရေးဒီကကောင်းတဲ့အခွင့်အရေးကိုပေါ့ကျွန်တော်တို့လက်လွတ်ဆောင်ရှောက်မခံစေခြင်းဘူးနောက်တစ်ခုကဒေါ်ဆန်းစုကြည်ကဒီ state တစ်ခုလည်းမပါဘူးเนาะဟို Melbourne လို့ပါတော့ Melbourne မှာသွားကြမယ်ကင်မရာတို့တချို့ဒီ state တွေပါတယ်သူတို့ဒီဘက်လာ Melbourne လာသူတို့ရဲ့ choice ပေါ့เนาะအဲ့ဒါကတော့ကျွန်တော်တို့ set committee ဖွင့်ပြီးဆိုတော့ပြော media တွေကပြောမယ်ကျွန်တော် online တွေကပေးမယ်အဓိကတာဝန်ရှိတဲ့လူတွေကဒီမှာကျွန်တော်တို့စီးရင်ကောက်ပြီးတော့เนาะအဲ့ဒါမျိုးဖြစ်စေချင်ပါတယ်เนาะနောက်ဒီခွင့်ရုပ်တဲ့လွတ်လွတ်ဆုံးရှုံးမှုဖြစ်စေချင်ဘူးနောက်တစ်ချိန်တော့စမ်းကြည့်တနေ့နောက်တစ်ခါပြန်လာလို့လည်းကျွန်တော်တို့ပို့ပြီးတော့လုံးပိုင်ခွင့်တွေလာအောင်ပါလို့ကျွန်တော်မျှော်လင့်တယ်လေနောက်တနေ့သူเนาะတမလားဖြစ်လာတဲ့အခါမျိုးတွေဒါကြောအောင်ပါပဲဒါပေမဲ့အခုပထမဆုံးအချိန်အနေနဲ့ကျွန်တော်တို့စီးရီးနဲ့ကျွန်တော်တို့ရဲ့ဒီပြည်သူတွေတိုင်းသားညီကိုတွေရဲ့ဟိုဟာဒီပြတဲ့သဘောအနေနဲ့ကျွန်တော်ကတော့ဒီမြန်ဆိုင်နဲ့ကောင်းမွန် evidence smooth ဖြစ်အောင်နောက်တစ်ခုက Australia ရဲ့ Opera House ဆိုတဲ့ကျွန်တော်တို့ Australia နိုင်ငံအထူးထိပ်ဟိုဟာဌာနတစ်ခုလည်းဖြစ်တယ်ပေါ့နော်ရန်ကုန် UC ဖြစ်တဲ့အတွက်ကိုတော့ကျွန်တော်တို့အားအကြံပြုတာတော့အဲ့မှာပဲကျွန်တော်တို့လုပ်စီခြင်းတယ်နောက်တစ်ခုကအချိန်တိုင်းတာလည်းမရှိတဲ့အတွက်ကိုနောက်ဆရာဒေါက်တာတင်ဝတ်တင်ပြသွားဆိုသွားရေးလာရေးခက်ခဲတွေရှိမယ်အဲ့ဒါလည်းနောက်တစ်ခုကဒေါ်ဆန်းစုကြည်အနေနဲ့လက်မခံနိုင်တာရှိတယ်ဒါပေမဲ့ကျွန်တော်တို့အသေးစိတ်လည်းမဆွေးနွေးတော့ဘူးလေအဲ့ဒါကိုတော့ကျွန်တော်တို့ဒီခွင့်ရေးကိုယူစေချင်တာလက်လွတ်မဆုံးဖို့ကျွန်တော်ကြံပြုတိုက်တွန်းချင်ပါတယ်ကျေးဇူးတင်ပါတယ်How many subcommittee ဖွဲ့မလဲဆိုတာအရင်ချကျွန်တော်စရေးမယ်ဒီ black ကိုရေးလို့ရဆရာပြောပြီးအောင်တော့ဒီလူကကိုကျော်လေးရှေ့ကိုခဏနေဒီဖွဲ့လည်းဖွဲ့တော့ဘူးဒါလည်းဒီအားလုံးက email လိပ်စာရဲ့ဟိုဘယ်ဘက်ကလာပါခြင်းနဲ့ဆိုတာလေးပါနည်းနည်းတော့တူထားပေးနေတယ်စာတော့နော်မလာတဲ့လူတွေလည်း nominate လုပ်လို့ရပါတယ်နောက်ပိုင်းလည်းဒီထဲကလူတွေကအမာကနေလို့ကျွန်တော်တွက်ဆောင်ဟိုပါနေတဲ့ကဏ္ဍဘယ်ကဏ္ဍပါနိုင်တယ်ဆိုပြီးကပါနိုင်တာအခါကြီးပါနိုင်တယ်ဘာလို့ပေးတယ်လဲဆိုတော့ရှာရေးထားပေးတယ်ဆရာနောက်ခါဆိုင်တဲ့ကျွေးလုပ်ပေးလိုက်ပြီးတော့အဲ့လောက်တောက်ပြီးတော့ခုနကကိုရေးပေးထားပြီးအဲ့ဒါရေးထားပြီးတော့ဟာကျခဏမှစီဝေးချက်တဲ့ဆိုတော့အဲ့ဒီကိုဒီလိုမျိုးဒီစာရမှာကိုယ့်ရဲ့နာမည်နဲ့ကိုယ့်ရဲ့ strength ရေးပေးပါကိုဘယ်လိုမျိုးဆက်ပေါ်တင်မှာကိုပါဝင်ပြီးတော့တာဝန်ယူနိုင်ပြီဆိုရင်ဒီအားစားအဲ့တော့ကျွန်တော်ကဒီလိုလုပ်လိုက်ပြီစက်ကော်မတီနဲ့ရာမေးတော့ပါဘူး။ကြာအမေးစက်ကော်မတီကစိုက်လို့တရားမှာဘယ်ရတယ်မှာတော့ခရက်ကိုတော့ဆရာလေးလေးပေါ့။ဒါလည်းကိုယ်တယ်မတူတဲ့နေရာမျိုးနဲ့ကျမတို့ main committee ကဖွဲ့ရတယ်စက်ကော်မတီကဘယ်လိုဖြစ်လဲကျမတို့နော်တို့တော့လေလူတိုင်းရဲ့ကိုယ့်ရဲ့ပါဝင်နိုင်တဲ့ခန္ဓာကိုဒီအဲ့ဒီပုံမှာဒီစက်ကော်မတီဖွဲ့တဲ့အခါမှာကျမတို့ပြန်ပြီးဆွဲနေတယ်။လူပညာဘက်ကတာဝန်ယူရဆိုလူပညာစက်ပုံတွေမှာဒီလာတဲ့ဒီတွေကိုပြန်ဆွဲနေရတယ်။အဲ့လိုပဲစား။ကြော်ကျွန်တော်တို့ဘာလုပ်ပေးလဲ။ဒါကျွန်တော်ထင်တာတော့ funding ကအရင်ဆရာပြောတယ်ကျွန်တော်နားလို့ဒီက fund ရဖို့ဒီကဗီဒီယိုတော့ကျွန်တော်ကောက်ဖို့လုပ်မယ်။ဟောအဲ့ဒီပတ်စံနဲ့ကျွန်တော်တို့ education တွေကောက်ချင်ကျွန်တော်တို့ပြောရ။အဲ့ပါယူမဟုတ်ဗီဒီယိုပွဲတော်တွေပါရှိတယ်လေဆရာဟ
ရင်ကြတော့နိုဝင်ဘာလကျမှဟိုစားဆောင်မှုအဲ့တရင်တို့ပွဲတော်တွေပါလေလုပ်ပြီးတော့အဲ့ဒီမှာတနေရာမှာလုပ်ပြီးတော့အဲ့ဒီမှာသူကြောင်းနဲ့ဟောပြောနိုင်တယ်ဘာလို့နိုင်တယ်အဲ့ပတ်ချာလို့အဲ့လိုရှိတော့ဒီမှာနားကြရတဲ့လူတွေလည်းရှိတာပဲအဲ့ဒီ entertainment တစ်ခုလုပ်ပြီးတော့ပတ်ချာရှာတာပြောတာလေဟုတ်ပါတယ်အဲ့ဒါတော့ဒီနေ့တော့ကျွန်တော်လည်းကောက်တဲ့ဖြစ်နေအေးဒီပတ်ဆောင်အဲ့ဒါအရေးကြီးလို့ဘာဖြစ်လဲဘာဖြစ်လဲပြောလို့ရေဒီယိုဆက်ကောက်တော့ရမလဲတော့စမ်းသူဒီအတွက်တချင်းတော့ရတော့မှာတော့ဒီရဒီလိုပါဒီရတော့တက်နေတယ်ဒီလိုပေါ့ဘာသာပါတယ်လုံးလိုက်တယ်အဲ့ဒါမှလည်းပြောလို့ပြောလို့အီးမေးလ်အတွက်ရလာပြီအဲ့ဒါအလုပ်ပို့လိုက်သူကြောင့်တို့လိုစဉ်းစားပါတို့ပို့ကျွန်တော်ကစဉ်းစားပြီးတော့ပြန်လို့ရခဏချိန်တော့ပါဒီကနေ့ပြန်ပါလို့ဒီမေးလေးစတာအဲ့တချင်းပြန်ခွဲနေပါလေတော့အဲ့ဒီဆိုရှင်ရွေးမှာပေါ့အဲ့ဒါဆိုရင်ပတ်တာလည်းရတယ်ရကြရတယ်လို့လည်းညားပါတယ်မဝင်းမှုတို့ပါတော့ဒီတမ်းလိုက်ဒီချိန်မှာဒီကွက်တော့ဒီလိုဒီနေ့စာရေးမှာရေးချပြ perfect email ဒါမဲ့လည်းပါစိတ်ဝင်စားတဲ့ email လုပ်ရှိကိုလည်းလိုပါတယ်ဒါပေမဲ့ဒီရှာတော့ဘာလို့နေတာလဲအဲ့ဒါပဲအဲ့ဒါပဲမတီးတယ်ဟုတ်တော့ရှားနေတာကမတည့်မတရားကတော့မလို့ကျိုးဆိုရေးဆက်ပေါ်နေတာလေဘောတော့တော့လည်းပေါ်ပြောပြအောင်အမတ်တဲ့ဟိုစကွန်းကကိုခိုင်းနေပြောတယ်လို့မှာတော့ရံပုံပဲကောက်ခိုင်းဆက်ပေါ်ပြီဒါမှမဟုတ်ကမတ်တက်ကကျိုးလို့ပြောလို့နံပါတ်3ခေပြီးတုံးရတဲ့ဟာနံပါတ်3ကအနုပညာအနုပညာကိုခိုင်းလို့ဟို distribution အတွက်ဟောကျိုးလို့ရေးကဟိုကျိုးလို့ရေးကကျိုးလို့ရေးကကိုကားနဲ့ပါနေတော့ဟောဘာတွေ့လို့တော့အဲ့ဒါဆိုတော့အဲ့ဒါဆိုတော့တို့ဘာနဲ့တော့နံပါတ်4ဟုတ်ကျွန်တော်ဒီ information ID အများကြီးလို့မီဒီယာကျွန်တော်ပါမီဒီယာမှာကျွန်တော်စုလို့ကျွန်တော်လို့မရအောင် media is တခုပေါ့နော်နောက်တစ်ခါကျွန်တော် PowerPoint ပြမှာတော့နောက်ပြီးတော့I think media and media education အဲ့ဒီမှာကိုပါတာပေါ့ presentation ပေါ့ presentation media ထဲမှာကိုလားဟုတ်ပြီ media and communication media communication ကြားရည်နဲ့ဆက်သွယ်ရေးနံပါတ်4ကနံပါတ် exam ပေါ်ရှိပါလေကိုရှိပါဆိုရေးပါမဖြည့်လိုက်ပါနေရာချထားရေးနံပါတ်5ကနေရာတော့တူတယ်မှာလားဝင်လာတဲ့လူတွေကိုဘာတွေဟုတ်တယ်အရှိတော့ပုံစံအားဖြင့်ဟုတ်တယ်ဘာတွေလဲတော့ကြာကျိုးနေရာချပါလိမ့်မယ်ပါဆရာမဘဏ္ဍာရေးကော်မတီရောဒါရှာဖို့ဖန်ကျိုးနေရာချတာရေးအဲ့ဒီနေရာချတာရေးဘာသာရေးပါပြီလားအနာရဦးတင်ဝင်ဘာသာရေးအောက်မှာဘာသာရေးထဲမှာပါဘာသာရေးကျွန်တော်ထင်တာ media communication ကဟို public relationship sub committee အောက်ထဲမှာရောက်လိမ့်မယ် public relationship မှာကျွန်တော်တို့ဒီ media Australian wider media နဲ့ပြောရေးဆိုခွင့်ရှိတဲ့လူတွေပါတယ်အဲ့လိုမျိုးပါရှိနေမယ်ထင်တယ်တရားတော်ဘာမဟုတ်ဘဲနဲ့ဆိုတော့အဲ့အကုန်လုံးကို public relationship ဆိုရဲအောက်ထဲထည့်လိုက်ဟုတ်ကဲ့အဲ့ဒါတွေအကုန်လုံး public relationship ပါပါတယ် nominate မှာကို nominate လုပ်လို့ရတယ် email နဲ့ nominate လုပ်လို့ရတယ်နောက်ပြီးတော့ဒီတော့တင်နေတဲ့သူကကို main ပေါ်နေတာဖြစ်တော့ဆက်တွဲလို့ကတူစာရေးဖို့တော့စာရေးရမယ်ဆက်ရမယ်ဖုန်းဆက်ရမယ်ဒါတော့မှန်တယ်နောက်ဖက်ကျွန်တော်ပြ
nominate လုပ်နေရတယ်စာနဲ့ email နဲ့ nominate လုပ်နေရတယ်ရပါတယ်ကျွန်တော်တို့အခုက idea တွေအများကြီးရှိတယ်ပေါ့နော်။ကောင်းပါတယ်အဲ့လို idea တော့အများကြီးရှိတာတော့ကောင်းတယ်။ဒါပေမဲ့ကျွန်တော်တို့အချိန်ကလည်းပြစ်ကနေပြီဆိုတော့ကျွန်တော်တို့ခုလုပ်သွားလို့ရအောင်။လောလောဆယ်အပြင်တော့ဘာကော်မတီပဲကော်မတီတခုတော့ဖွဲ့လိုက်ပါနော်။ဖွဲ့လိုက်ပြီးတော့မှအခုတော့ဆက်ကော်မတီဖွဲ့နေပါနာဆိုတော့ဒီကနေပြန်စဉ်းစားဖို့ပေါ့နော်။စဉ်းစားပြီးတော့နောက်ခါကျရင်ကျွန်တော်တို့ဒီဗမာပြည်မှာရှိတဲ့ community တွေအများကြီးရှိတယ်အဲ့တော့ hall ရဲ့ size ကိုပြီးတဲ့အခါကျရင် flexible ဖြစ်ဖို့ community တခုကဘယ်လောက်ဆိုပြီးအဲ့ဒီ community ကပဲ parent ချပြီးလက်မှတ်ထုတ်ပြီးပေါ့ဗျာဆိုတော့ကျွန်တော်ဆိုတာအဲ့လိုတော်တော်လေးနဲ့ပဲကျွန်တော်ရှင်းရှင်းလေး community အားလုံးနဲ့ပါပါစေဒါပေမဲ့ appropriate ဖြစ်တဲ့သူတို့လူဦးရေနဲ့ appropriate ဖြစ်တဲ့ number တွေကိုခွဲတန်းလေးချပြလိုက်ပေါ့စကားမပြောင်းကျွန်တော်အဲ့လိုလှုပ်လိုက်ရင်ကျွန်တော်ဆိုတော့ကျွန်တော်ရံဖြစ်ကြပဲနဲ့ပေါ့လေဒီအစီအစဉ်ကျွန်တော်ရှင်းရှိအောင် well and good လေအခုလည်းကျွန်တော်လာပြီးကြံလာပေးတယ် well and good ဒီ committee တွေရှိတယ်လူတွေလည်းပါကြမယ်ဒါပေမဲ့လက်တွေ့ကြအောင်အရင်ကျွန်တော်တို့ကို committee တခုကျွန်တော်ရှိပါဘာလို့ကျွန်တော်ဆက်ပြီးစကားပြောလို့ရအောင်ဒီဟာတွေကိုဆက်ဖွဲ့ပါကြတော့လူတွေက email နဲ့ nominate လုပ်မယ် communicate လုပ်မယ်ကျွန်တော်တယောက်တည်းရှိတယ်ကျွန်တော်ရှိ email တွေပို့တယ်ကျွန်တော်တရားလို့အဲ့လိုရမှာလို့အဲ့ဒါဆိုတော့ကို committee တခုအရင်ဖွဲ့ဖို့လိုလိမ့်မယ်တဲ့ working committee ကို group အဲ့ဒါဘယ်သူကအဲ့ဒီမှာအဲ့ဒီကို group မှာပါနေလဲဆိုတော့ကျွန်တော်ဒီစီးပွားမပြီးခင်မှာကျွန်တော်ပြင်တယ်ကို group မှာပါတဲ့လူတို့ရှိမှာချစ်ချစ်လေးလေးနဲ့ဒီကဟောဟုတ်လားပါတယ်မဲ့ရှိရှိနေနော်မနေ့လို့ပါနော်မနေ့လို့ဆိုတော့ဒေါက်တာအေးကိုနော်မနေ့လို့ပါဒေါက်တာအေးလေကိုကြည့်ထားပါဟုတ်ပြီကောင်းပါတယ်ဒီချိုဒေါက်တာအေးပါပါဒီချိုလုံးနေကောင်းပါတယ်ဒေါက်တာဒီချိုပါမယ်ကောင်းပါတယ်ဘောနေပါမယ်ထရီလာဘောပါမယ်နော်ပြည်တော်ဘောပါမယ်ကိုကြီးရပါမယ်ဟုတ်ပါဘူးရှိတယ်ပါမယ်မမောင်အေးနဲ့ကိုမောင်အေးပါလားကိုရီးယားကိုစားလို့ကဲပြန်ကိုလေးဦးပါမယ်ကိုလေးဦးပါမယ်ကိုလေးထပ်ပြီးအဲနောက်ကိုကျော်လေးပါလိမ့်မယ်ကိုအောင်နိုင်ရဲ့ဒီပေးပါမယ်ကိုကန်ရပါလေနော်တော့ရှိပါအမတ်ရှိခေါ်တော့မနေ့ဒီမှာတော့ရေးချင်တယ်ဒီနေ့ပါမယ်ကိုစေဝေးပါမယ်ကိုစေဝေးပါမယ်